ခံအားလုံးပဲသင်တန်းစတင်ရအောင်နော်သင်တန်းစတင်ခဲ့မှာတရားရဲ့ပတ်ရှင်ဖြစ်တဲ့ဘုရားရှင်အားဘောဓတာ3ခြင်းရုပ်ဆိုပြီးတော့ရှိကိုပူဇော်ဖုံမျိုးမှန်ရှိခေါ်ကြပါစို့နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဒီနေ့လူတင်တဲ့များအားလုံးမင်္ဂလာပါဒီနေ့2021ခုနှစ်ပိုလာပိုင်း19ရက်တနေ့ကနေ့နေ့ဗီဒီယိုဒီမဲ့ဒုတိယဆက်စာအုပ်စာမျက်နှာ260အောက်ဆုံးစာပတ်ဒီဘက်ကဦးဇင်းတို့ပြောခဲ့တာကပฏิနံမိတာဉာဏ်ဒီပฏิနံမိတာဉာဏ်ဘာကြောင့်ရနိုင်တာလဲပေါ့နော်အဲ့ဒါလေးကိုတော့ပြောပြတယ်တိအဓိကမကြားထူရခြင်းဘာသာတပုရပြီဆိုတာနဲ့ဒီပฏิနံမိတာဉာဏ်၄ပါးစလုံးရနိုင်တယ်ဆိုပါစို့ရှင်စုလည်းပဲရှင်စုလည်းပဲစာသင်လို့မတတ်ဘူးဘလို့မှသင်လို့မရဘူးဝါတွင်သုံးတာပြီးသွားတယ်နောက်ဆုံးများဘုရားရှင်နဲ့တွေ့ပြီးတော့သောတာပန်သက္ကရကံအနာကံယဟန္တာအရတ္တမဲ့ကြရောအရတ္တဖို့နဲ့တွဲပြီးတော့တခါတည်းဉာဏ်ပါလာတာအဲ့ဒါကိုအဓိကမလို့ခေါ်တယ်တရားထူးရတာပေါ့နော်အဲ့လိုတရားထူးရရင်လည်းပဲပฏิနံမိတာ၄ပါးရနိုင်ပါတယ်ပြီးတော့နှစ်ပရိယတ္တိသင်ယူခြင်းမြတ်စွာဘုရားရှင်ရဲ့တရားတော်ကိုသင်ယူဖူးတာမျိုးဒါကြောင့်မို့သာသနာနဲ့တွေ့ကြုံတဲ့ကာလမှာပေါ့နော်သီလသမာဓိပညာဆိုတဲ့စကားကိုကြားပြီးတော့ကျင့်သုံးရုံမကဘူးသီလကြောင့်သမာဓိကြောင့်ပညာကြောင့်ကိုသင်ယူတာလေ့လာတာအဲ့ဒါအကျိုးတစ်ခုရတယ်နောက်ဘဝတွေရတဲ့ခါမှာပေါ့နော်ဘုရားရှင်ရဲ့တရားကိုနားလိုက်ပြီဆိုတာနဲ့စာသင်စရာမလိုပဲစာတတ်တဲ့ပုဂ္ဂိုလ်ဖြစ်လိမ့်မယ်ဖြစ်နိုင်လို့လားအမေဖြစ်တဲ့ကြောင့်သူပြောတာမလို့တာပြီးတော့နံပါတ်3သဝနာကြားနာခြင်းသူတော်ကောင်းတရားကိုစိဝကဲ့သို့ယူသေးစွာနာကြားခြင်းစိဝလုပ်တဲ့ပုဂ္ဂိုလ်စိဝပြည့်မှာဆိုလို့ယူဆိုင်တယ်လို့ပေါ့တရားနာတဲ့ခါမှာလည်းပဲလို့တော့မှာဆိုလို့ယူဆိုင်ပြီးနာတာမျိုးအဲ့ဒါကြောင့်တရားနိုင်လည်းပဲအောင်ဆိုင်ပြီးနာပါအဲ့ဒါပရိယတ္တိသင်ယူတာနဲ့သဝနာကြားနာတာတွဲနေတာပဲစောင့်သင်တဲ့စာကိုအောင်ဆိုင်ပြီးနာယူတယ်နှစ်ခုပါလာတာအခုဆိုပါဆိုဦးဇင်းတို့ကိုသင်တန်းသင်နေတာပေါ့နော်စာပေကိုသင်ကြားနေတယ်အဲ့လိုသင်ကြားတဲ့အခါမှာသင်ယူတာရဲ့အာယုံစိုက်တာရဲ့သင်ယူတဲ့တို့လည်းပဲကြိုးရမယ်အာယုံစိုက်တဲ့တို့လည်းအကျိုးရမယ်ပေါ့နော်ပြီးတော့၄ပရိပု္ပ္ပာအဖန်ဖန်မိမြန်းခြင်းပါဠိတော်အထက်ကရာစတဲ့အရာတွေမှာအ내ခက်ခဲတဲ့ဂန်တိပုတ်အဓိပ္ပာယ်ခက်ခဲတဲ့အထပုတ်ရဲ့အဓိပ္ပာယ်ဆုံးဖြတ်ကိုမိမြန်းတာကိုကသိတော့သိတယ်မရှင်းဘူးပေါ့နော်မရှင်းဘူးဆိုရင်မေးတာမေးမသိဘူးဆိုရင်မေးတာမေးမေးမြန်းတာများရင်လည်းပဲဉာဏ်ကောင်းတာပဲအဲကြောင့်ပဋိသင်္မိတာရခြင်းအကြောင်းအခုဆို၄ခုရှိသွားပြီပြီးတော့နံပါတ်5ပုပ္ပယောဂရှေ့၌အထောက်ခပ်ပူခြင်းရှေ့မှာပွင့်တော်မူပြီးတဲ့ဘုရားရှင်တို့ရဲ့သာသနာမှာကမ္မထဘာဝနာအထောက်ပြီးတော့ကောထဘုအနည်းနုလောကဉာဏ်တန်ဝိပဿနာဉာဏ်ရခဲ့ပူခြင်းဘုရားရှင်ရဲ့သာသနာနဲ့တွေ့ကြုံတယ်တရားကိုလည်းကျင့်တယ်တရားကျင့်တဲ့အခါမှာပြန်အနုလောမဉာဏ်ကြည်ရခဲ့ပူတာအနုလောမဉာဏ်ဆိုရင်အောက်မှာကောထဘုပဲကျင့်တော့တယ်မဲ့ဖို့တော့မရဘူးမဲ့ဖို့ရလူထိအောင်တရားကျင့်ခဲ့ပူခြင်းအဲ့ဆိုရင်ဗျာပိဋကံပိဋကမဲ့ရခြင်းအကြောင်း၅ပါးထဲမှာဥစ္စာ၄ပါးတည်ရနိုင်တယ်တိတ်ကိုတော့ဖယ်လိုက်ကိုကမဲ့ဖို့မရသေးဘူးလေနှစ်ကိုစာပေသိယူနေတယ်၃အောင်ဆိုင်တယ်၄မသိတာအောင်မေးတယ်ပြီးတော့၅အခုသာသနာနဲ့တွေ့ကြုံတဲ့ကာလတရားကိုကျင့်ခဲ့ဖူးရင်တော့ဘုရားပွင့်တဲ့ခါမှာအဲ့ဒီအကြောင်းတရားတွေကအကျိုးပြန်ပေးလိမ့်မယ်နော်ဒါမေးဖို့တယ်2000ခွန်
2000conနှစ်နှစ်ပေါ့ပဋိသင်္ပိဒဉာဏ်ရဖို့အတွက်ဘာတွေလုပ်ဖို့လိုအပ်တယ်လဲပေါ့နော်ပြီးတော့အပရိဝါဒပဋိသင်္ပိဒရခြင်းအကြောင်း၈ပါးအပရိဆိုတာတခြားဆရာတွေခုနကပြောသွားတာကတော့အထက်ကရာဆရာပေါ့နော်ဒီစာအုပ်ကိုရေးတဲ့အထက်ကရာဆရာအပရိဆိုတာဒီစာအုပ်ရေးတဲ့ဆရာပေါ့ကိုတခြားဆရာတွေဒီဩဘာယောကရှင်းနဲ့အထုတ်ခဲ့ပူခြင်းအရင်ကအထုတ်ခဲ့ပူရင်လည်းပဲရနိုင်တယ်နှစ်ဘာဟုသစ္စာအကြမြင်များခြင်းကျဲကံမျိုးဖြစ်ဖြစ်အတ္တပညာမျိုးဖြစ်ဖြစ်တကျွန်းနားလည်အောင်သင်ယူတာမျိုးတဲ့ဘုဒ္ဓများတာပေါ့ဗျာပြီးတော့ဒေသာဘာသာဒေသာ3အယတ်3ဒိဋ္ဌိယစကားကိုနားလည်ခြင်းတရားတစ်ပါးသောဘာသာစကားကိုတတ်ကြွခြင်းအထူးသဖြင့်မဂရဘာသာဖြစ်တဲ့ပါဠိဘာသာကိုတတ်ကြွနားလည်ခြင်းဘယ်နေရာတော့သွားဗျာနေရာဒေသနဲ့စကားဆိုတာ3တာရှိတယ်ဆိုတော့ဗမာနိုင်ငံမှာတော့မှဗျာအရှိနဲ့နောက်တောင်းတမြောင်မတူဘူးဘယ်နေရာတော့သွားတဲ့သူတို့ရဲ့စကားကိုတတ်ကြွနားလည်တာမျိုးအဲ့ဒါကြောင့်စကားတကူတက်ကြွတာအပြစ်တကူတော့မဟုတ်ပါဘူးတချို့ပြောကြတယ်ဆိုပါစို့အင်္ဂလိပ်စာသင်ရင်တရိစ္ဆာန်ဝိဇ္ဇာဆိုတာကကုသိုလ်မပြည့်ဘူးအကုသိုလ်ဖြစ်တဲ့အတ္တမျိုးကိုပြောတာအင်္ဂလိပ်စာသင်တယ်အဲ့သင်ထားတဲ့စာနဲ့အင်္ဂလိပ်ကိုဟိုကပြောပြမယ်ပြီးတော့ဆွေးနွေးပြမယ်ဆိုရင်အဲ့ပုံကိုလည်းသိနေတာပေါ့ဗမာလူပြောလို့မှနားမလည်တာဟာကြီးအဲ့ကြောင့်ဘယ်နေရာဘယ်ဒေသရောက်သူ့နေရာသူ့ဒေသမှာပြောနေတဲ့စကားကိုကိုကပြောတတ်မယ်ဆိုရင်ပြောတတ်မယ်ဆိုတော့ကြိုးစားတာပေါ့ဗျပြီးတော့အထူးအပြင်မဂရဘာသာဟိုဗမာကြီးရလုံးလို့ခက်နေတာပါဠိရပြီသားအဲ့ဒါဆိုရတနာကတော့ရတယ်သမန္တာစကားဝါလေးအတ္တရာကိစ္စတို့ဒီဝတ္တဒါပါဠိပဲလေပြင်လောင်းမယ်ယတနုဘောတော့ရေခဏေဝတ္တနေနိပိဒနံဓမ္မကသေးကိုပဋ္ဌာန်းလာမယ်ဒီလိုပြစာရမဏပြစာအဲ့ဒါအားလုံးပါဠိကြီးပဲအဲ့ဒီစကားမျိုးကိုကြွချင်းချင်းတက်တာဒါလည်းပဲပဋိသင်္ပိဒမဲ့ရခြင်းအကြောင်းပြီးတော့၄အာဂမဘုရားဟောတရားတော်ကိုနှုတ်တဲ့အာကိုရခြင်းအလွတ်ရတာပြောပြီးသားလေမေတ္တာတော့ရတာပဲလို့ဒီပဲသိတယ်မသိလားမသိဘူးပေါ့နော်ဒါဒီပဲသိအောင်တော့ကြိုးစားလိုက်ပေါ့ပြီးတော့နံပါတ်5ပရိပု္ပ္ပစာအဖန်ဖန်မြင်းမြန်းခြင်းဂါထာတပုတ်ရဲ့အနေနဲ့ပဲအဆုံးပြအထောက်ဝိနည်းဆက်ကိုမြင်းမြန်းခြင်းစသည်ဖြင့်အဖန်ဖန်မြင်းမြန်းတာအရှင်ဗျာဒါလေးတော့ဒီတော့သင်ဖို့တယ်ဒါပါဆိုလိုတာလေမေးဖို့အာမနာပါနဲ့မေးပါချက်ချင်းပြည်ချင်းမှပြင်မှာပေါ့နော်မဖြေနိုင်မဖြေချင်လို့မဟုတ်ပါဘူးတချို့မေးတာရှိတယ်မဖြေနိုင်သေးတယ်အဲ့ဒါမျိုးတော့ရှိတာပေါ့နော်မေးပါအခုမဖြေလို့ငါတို့မဖြေချင်ဘူးလို့မထင်ပါနဲ့ဖြေပေးပါတယ်ဖြေပေးပါတယ်အချင်းတော်နဲ့ယူပေးပေါ့နော်ပြီးတော့နံပါတ်6အဓိကမှာတရားထုရခြင်းသောတာပန်ဖြစ်တာသက္ကရာဖြစ်တာအနာဂံဖြစ်တာယန္တာဖြစ်တာမျိုးပေါ့နော်ပြီးတော့နံပါတ်9ဂရုတန်နေတရားဆရာကောင်းထံမှာမိဝဲစိကတာမျိုးတဲ့အကြမြင်ဘုရားများတဲ့သုတ္တပရိပန်ရှိတဲ့ဆရာကောင်းထံမှာစိကတာမျိုးသင်ယူတာမျိုးလေ့လာတာမျိုးပေါ့နော်ပြီးတော့နံပါတ်10မိတ္တတမ္ပတ္တိကလဏမိတ်ဆိုတဲ့ပြည့်စုံခြင်းအကြမြင်ဘုရားများတဲ့သုတ္တပရိပန်ရှိတဲ့မိကောင်းဆွေကောင်းတဲ့ပြည့်စုံတာအဲကြောင့်တကယ်ချင်းဆိုတာတော့ဗျာဘယ်သူပဲဖြစ်ဖြစ်ပေါင်းလို့ရပါတယ်အပြည့်တော့မမြင်နဲ့ပေါ့နော်သူစီကဘာရမလဲဆိုတာတွေးပြီးမှပေါင်းတာပစ္စည်းကိုမပြောနဲ့တစ်သူရဲ့အတွေးခေါ်ရတယ်နှစ်သူစီကအချင်းနေရမယ်ဆိုရင်ပေါင်းအဲ့လိုမဟုတ်ဘဲနဲ့သူ့ပေါင်းနေကိုပြတ်သွားရင်မဟုတ်သေးဘူးတချို့ရှိတယ်သွားမယ်လာမယ်စားမယ်တောင်းမယ်သွားမယ်လာမယ်စားမယ်တောင်းမယ်ဆိုသူသင်စရာမလိုဘူးကိုတတ်ပြီးသားသင်စရာမလိုတဲ့ဟာကိုသင်ပေးတယ်လို့မိကောင်းလို့ပြောလို့မရဘူးအခုကြည့်မိတ္တတန်ပတ္တိဆရာနဲ့ပြေဆုံးတာရဲ့မိတ်ဆွေနဲ့ပြေဆုံးတာရဲ့ဆရာနဲ့ပြေဆုံးတာလည်းပဲအကျင့်ကောင်းကိုကျင့်ဖို့တဲ့အကြောင်းတစ်ခုမိကောင်းဆွေကောင်းနဲ့ပြေဆုံးတာလည်းပဲအကျင့်ကောင်းကျင့်ဖို့အကြောင်းတစ်ခုပဲဘာဖြစ်လို့လဲကိုယ့်ရဲ့မိတ်ဆွေကစာပေဝါဒနာပါတာကိုယ့်ရဲ့မိတ်ဆွေကတရားထိုင်မှာလူမှတန်းမှဆိုရင်ကိုယ်လည်းပဲပါသွားတာလေတင်းနေလာကွာခေါ်တချို့တော့ဆင်ခြင်ပေးမှာပေါ့နော်မအားသေးဘူးလို့အချိန်မတန်တာလည်းဖြစ်မှာပေါ့နော်ကောင်းတာလို့ဖို့တယ်မအားဘူးလို့ဆင်ခြင်မပေးပါနဲ့အခွင့်အရေးဆုံးရှုံးသွားတတ်တယ်အဲကြောင့်မိကောင်းဆွေကောင်းကကိုယ့်ကိုခေါ်တဲ့အခါမှာလိုက်သွားလားနော်ဒါကပဋိသင်္ပိဒမေယခြင်းအကြောင်း10မျိုးပေါ့နော်ဒါကတော့အပရိစေယပြောတာပါပြီးတော့ပဋိသင်္ပိဒဉာဏ်နဲ့ဆက်ပြီးတော့မှတ်သားပွဲ
မြတ်စွာဘုရားရှင်နဲ့ပိစိကဗုဒ္ဓတွေဟာဩဘာယောဂနဲ့အဓိကမှအကြောင်းတို့ကြောင့်ပဋိသင်္မိတာဉာဏ်ရတာပါဒါပုဂ္ဂိုလ်ခွဲလိုက်ပြီးဘုရားရဲ့ပိစိကဗုဒ္ဓရဲ့ဩဘာယောဂအတိတ်ကပါပြီးဖြစ်ခဲ့တာပြီးတော့အဓိကမှပရဏမတ်ကိုရတယ်ဒီလိုဘောရမဗုဒ္ဓဖြစ်လာမယ်တရဏမင်းသား6နှစ်လုံးကျင့်တာတရားပရိယမိတာမြင်မရမှားနေတယ်ဒါပေမဲ့အဲ့အရင်ကကျင့်ခဲ့တဲ့အကြောင်းပါလေအောစရာပဲဒါရမှားနေပါလားဘယ်သူမှမပြောနဲ့သိတာတရားကျင့်လိုက်တယ်ပေါ်ပြီးနေဝါဒနုတ္တိပိညင်နောက်ထပ်ထပ်ကျင့်တယ်ဒိဗ္ဗစကုပိညင်နောက်ထပ်ထပ်ကျင့်တယ်အာတဝခေယပိညင်လောဘဒေါသမောဟစရှိတဲ့ကိလေသာကင်းစင်သွားတာအဲ့လိုကင်းစင်သွားတာနဲ့တပြိုင်နက်ပရိသမိတာမဲ့၄ပါးကိုရရသည်အတိကမပြီးတော့သူဖြစ်ခဲ့တဲ့ပါရမီကပုပ္ပါယောဂပိစိကဗုဒ္ဓတူတူပဲဘုရားနဲ့တူတူပဲဘာပဲကွာလဲဆိုရင်ပိစိကဗုဒ္ဓပညာမကျွမ်းပညာမကျွမ်းရင်တရားဟောလို့မရဘူးတရားဟောလို့မရရင်ဘယ်သူမှနားမလဲဗုဒ္ဓကြတော့နန္တဘောတရားရဖြစ်နေတဲ့စိတ်တွေကိုနာမည်လိုက်ပေးတယ်စိတ်ပဲကြည့်ဦးဇင်းတို့စိတ်52ပါးရှိတယ်စိတ်52ပါးမှာပထမဆုံးလာတာကသဗ္ဗစေတနာစိတ်9ပါးအတ္တဝေဒနာတင်ညာစေတနာဧကတာစေတနာမနတိကာရဆိုပြီးတော့9ပါးရှိတယ်ဖတ်သားဆိုတွေ့ချင်တယ်မျက်စိကမြင်ခြင်းတယ်မျက်စိကတော့မြင်ခြင်းတာမဟုတ်ပါဘူးမျက်စိနဲ့ကြည့်ခြင်းတယ်ကိုယ့်ရဲ့စိတ်ကပေါ်လာတာကိုကြည့်ခြင်းတာကဆန္ဒပဲဆန္ဒကပကိစ္စပဲဆန္ဒဖြစ်လာပြီဆိုတာနဲ့စေတနာပေါ်လာတယ်စေတနာဆိုတွန်းလာတယ်အဲ့ဆိုရင်ခေါင်းကဟိုဘက်စောင်းနေရင်ဒီဘက်မှာရှိတဲ့ကြည့်ခြင်းဒီဘက်ကိုရွေ့သွားတာတွန်းပေးတယ်တော်တော်ထူးဆန်းတယ်အဲ့ဒါစေတနာပေါ်လာတာအဲ့ဒါသင်္ခါရလို့လည်းတော့တယ်အခုခန္ဓာကြောင့်ပြန်ပါပါလိမ့်မယ်ဗျာသင်္ခါရခန္ဓာလှုပ်ရှားပေးတယ်ရနေတဲ့ပုဂ္ဂိုလ်ကရွေ့သွားတယ်ရတဲ့ပုဂ္ဂိုလ်ကထိုင်သွားတယ်အဲ့ဒါအလုံးကတွန်းချလိုက်တာတွန်းတင်လိုက်တာတွန်းပေးတယ်အဲ့ဒါအလုံးကစေတနာပေါ်တယ်သင်္ခါရပေါ်နော်အဲ့ဆိုတော့ဗျာမျက်စိမိတ်ထားပါစေအောင်ကြည့်ကျင်တာနဲ့မျက်စိကဖက်ခနဲ့ပွင့်သွားတာအဲ့ဆိုရင်ပုံမှန်ရှိနေတဲ့အာယုံနဲ့ပုံမှန်ရှိနေတဲ့မျက်စိဒီနှစ်ခုကထိသွားတာအဲ့ဒါဘာလို့လဲဖတ်တာလို့တကယ်တော့ထိတာပဲလေလူတွေမသိမှဆိုလို့ဖတ်တာအဲ့လိုထိတဲ့ခါမှာအိုးကောင်းလိုက်တာဖြစ်တယ်သူကိုဖြစ်တယ်အိုးမကောင်းဘူးဖြစ်တာပဲလေကောင်းလိုက်တာမကောင်းဘူးအဲ့ဒါဝေဒနာပဲအဲ့ကိုမဟုတ်ဘူးသူခက်တာကကိုကဘာဖြစ်မှမသိဘူးလေအဲဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ကတော့ဒါကိုဝေဒနာလို့ခေါ်ပါတယ်။အော်မှတ်မိတယ်မြင်လိုက်တာနဲ့အော်တကယ်ချင်းပဲလူမိုက်ပဲအခုခေတ်ဆိုခွေသားပဲစသည်ပြောတာပဲလေ။ကိုမကြိုက်မကြိုက်တယ်လို့ပေါ့ဖတ်သားမြင်လိုက်လို့ဝေဒနာမကောင်းတာခံစားတော့တင်ညာမှတ်ထားတယ်ဒီကောင်မကောင်းဘူး။အဲ့ဒါကကိုမဟုတ်ဘူးစေတသိက်ရဲ့သဘာဝသူ့ရဲ့သဘာဝဖြစ်နေတာလေးကိုပညာလိုက်တင်ပြီးတော့နာမည်ပေးတာမှန်မိတာကိုကြတော့တင်ညာခံစားတာကြတော့ဝေဒနာပဋိဒါကြတော့ဖတ်တာဘယ်သူမှမပြောတတ်ဘူးဗုဒ္ဓကြတော့ဗျာအကုန်လုံးနာမည်လိုက်တက်ပေးတာပိစိကဗုဒ္ဓလေးဒီလိုသိတာပဲဒါပေမဲ့ထိတာကိုဘာမှမသိဘူးခံစားတာဘာမှမသိဘူးဘာမှမသိတာနာမည်မတတ်တတ်ဘူးအဲ့ဒါကြောင့်ဘသူ့ကိုမှတရားမဟောဘူးပိစိကဗုဒ္ဓနဲ့တွေ့လို့တော့ဗျာကံကောင်းမလားကံဆုံးမလားပြောတတ်ဘူးအသိဉာဏ်နဲ့ပါပြီးတော့လေအတ္တကြည့်တဲ့ပုဂ္ဂိုလ်ဆိုရင်သူလည်းဆူတောင်းတာပဲအရှင်ဘုရားဒီပြီးတော့လေဒီလိုပုံမှာအနိုင်ယူတဲ့ပုဂ္ဂိုလ်တွေကိုဘဝတိုင်းနိုင်ရခြင်းပါတယ်ဗျာတော့ပြောလိုက်မယ် accident party နဲ့တောက်ချံခိတ်ပါမယ်တဲ့မျိုးစလို့မင်းတောက်တဲ့တောင်းတယ်ဆိုရင်အမြန်ပြေးစီတကယ်ဆိုပြောတင်တာပေါ့အရှင်ဗျာပြီးတော့လေဒီလိုမကျင်တတ်ဘူးဗျအနိုင်ယူခြင်းနဲ့တကားကြီးအနိုင်ယူတဲ့စိတ်ဆိုအကုသို့မကောင်းဘူးမလုပ်နဲ့မပြောဘူးဘာပြောလဲဆိုရင် accident party တောက်ချံခိတ်ပါမယ်တဲ့မျိုးစလို့ခိတ်ပါမယ်ကပါနေတယ်လင်းမြန်စွာမင်းလိုတဲ့ဆန္ဒနဲ့အမြန်ဆုံးပြည့်စီနောက်ထပ်လူကောင်းတွေတွေ့ရင်ဒီတိုင်းပဲရှင်ဗျာအခုလိုမျိုးဒီတော့ဆင်းနေတယ်နောက်တော့ဘဝတာရမယ်ဆိုရင်မရှိဆိုတဲ့စကားမကြားကျင်ပါဘူးဗျာအနဘာရဆိုတဲ့ဆင်းသားလေအဲ့ဒါနုရဒလောင်းတရားစီမံကဒေဝစကုပင်ညာဘုရားစုပန်ခဲ့တာပိစိကဗုဒ္ဓစီမံကြတော့မရှိဆိုတဲ့စကားမကြဘူးတဲ့သူစုပန်ခဲ့တာပေါ်လည်းပြောတယ် accident party နဲ့တုံ့ရှန်ခိတ်ပမှုပါတဲ့ဖြစ်စသူမင်းလိုတဲ့ဆိုနဲ့အမြန်ပြေးစီအဲကြောင့်မို့ဒီကောင်းဆွေကောင်းနဲ့ပေါင်းထားရင်တော့
讲讲你讲得到不？嘛讲的那对待喏，阿高大伊他嘛，喏，我说，从那表达吧，不离那边那年，伢那件，周边没路，好难那件，对不的。最呢，特别大白家对哈的，后边个将阿龙呢，这种呢，不离那边那年，伢那吧的。不离那边那年，伢不对，看不看把握呢？这家阿托那边不习吧，不的，他路线路的上习不。这卡不过多啊，这卡呢山呢，坡过伢那呢，这卡不没不离那边那年，偏过来那不的。这卡做那个伢那毛的不，到那边那个那个伢那个不过伢，这卡路可能，伢那不过多，阿那不伢那呢这边呢。啊，这卡不没不离那边那年，偏过来了。那说比较些的话，阿那不伢那呢，不离那边那年，阿帮的，那到不拉年，是吧？比种那嘛的，像阿头那么，阿头一年，伢那，反正么，路线路办的，路伢那边偏不是。咱们为什么话，不老看见路线的，路线那路线呢，苗呢啦，伢啦，但是路线呢，安呢多，苗呢没呢，路呢伢里面，喏，比如边伢ရဲ့ဘူမီမူလတရီတဲ့ပညာဘူမီပညာရဲ့တရားပေါ့နော်ခန္ဓာအာရဏဓာတ်ဣန္ဒြေသစ္စာပရိစ္ဆေဝစတဲ့တရားတွေဟာဥပဒနာပညာဖြစ်ပေါ်ရာအာယုံတရားတွေဖြစ်လို့ပညာဘူမီတဲ့နောက်မှပြောတော့မှသူကတရားကျင့်တဲ့အခါမှာနိဗ္ဗာန်ရောက်ခြင်းအကြောင်းဖြစ်တဲ့ဉာဏ်တွေပေါ်လာဘာကိုမှတ်လို့လဲပေါ့နော်ခန္ဓာကိုမှတ်တာအာရဏဓာတ်ဣန္ဒြေသစ္စာပရိစ္ဆေသမုပ္ပါဒ်ပရိစ္ဆေသမုပ္ပါဒ်စတဲ့တရားတွေကိုမှတ်တဲ့အခါမှာပေါ်လာတဲ့ဉာဏ်ဟာဝိပဿနာဉာဏ်ပဲအဲကြောင့်ဉာဏ်ရဲ့ဖြစ်ရမှုလို့သူ့ကိုပညာဘူမိရဲ့ပြီးတော့ပညာမူလပညာရဲ့အရင်းခံအကြောင်းတရားသီလဝိတ္တုတိသီလစင်ကြယ်တာစေတဝိတ္တုတိစိတ်တွေစင်ကြယ်တာဟာဝိပဿနာဖြစ်ပေါ်ခြင်းအခြေခံတရားတွေဖြစ်လို့ပညာမူလဉာဏ်တွေမကောင်းပါဘူးဉာဏ်တွေမကောင်းပါပြောတဲ့ပုံဉာဏ်ကောင်းတဲ့အကြောင်းတရားမှတ်လို့မရပါဘူးတမာတိမရပါဘူးလို့ပြောတဲ့ပုဂ္ဂိုလ်တွေတမာတိရခြင်းအကြောင်းကသီလပြီးတော့စိတ်တရှင်းသီလဝိတ္တုကိုပြောတဲ့အခါမှာတော့သီလကို၄မျိုးပြောတာပေါ့နော်ဒါတော့မဲ့ဖို့မြင်မြင်ရခြင်းပြောတာပါပါတိမောက္ခသံဝရသီလမကျွလွန်တဲ့အောင်မကျွလွန်ဘူးဒုစရကိုလုံးဝမလုပ်တာပါတိမောက္ခသံဝရသီလဒါဆိုရင်သူကအပရိကပိတ်သွားတယ်အပယ်မကြဘူးတဲ့ဘယ်ဒီပိတ်တယ်လဲဆိုရင်စောင့်နေတဲ့တိပေါ့မဲ့ဖို့နဲ့ဖြတ်တာမှမဟုတ်တာပြီးတော့အိန္ဒြိယသံဝရသီလပစ္စည်းနောက်တစ်ကောင်ရှောက်ကိုထိန်းတာပစ္စည်းကမြင်ခြင်းနဲ့မမြင်အောင်ထိန်းတာနောက်ကကြားခြင်းနဲ့မကြားဖြစ်အောင်ထိန်းတယ်ပါဇက်ကပြောခြင်းနဲ့မပြောဖြစ်အောင်စားခြင်းနဲ့မစားဖြစ်အောင်ခန္ဓာကိုယ်ကသွားခြင်းနဲ့မသွားဖြစ်အောင်လုပ်ခြင်းနဲ့မလုပ်ဖြစ်အောင်မကောင်းတာကိုပြောတာနော်ကောင်းတာဆိုရင်လုပ်ဖြစ်အောင်ဒါကြတော့အိန္ဒြိယသံဝရသီလလို့ခေါ်တယ်ပြီးတော့နေတဲ့သုံးစွဲနေတဲ့ပစ္စည်းတွေရှိတယ်သုံးသင်္ကန်းကြောင်းစေလူဆိုရင်တော့စားစေရဝတ်စေရနေစေရပြီးတော့အသက်ငယ်တဲ့စေပေါ့အဲ့ဒီလေးမျိုးသုံးတဲ့အခါမှာဘောစရာဝဝင်အရှက်ကိုကောက်ဝဲဖို့တဲ့ဝတ္တာစားစရာစားရင်အသက်ရှင်ပြီးတော့အတိချဖို့တဲ့စားတာနေစရာသုံးရင်ဘေးရန်အန္တရာယ်ကိုကောက်ဝဲဖို့တဲ့နေတာစေကိုစားတဲ့အခါမှာယောဂပြောက်ဖို့တဲ့စားတာလို့ပြီးစားမယ်ဆိုရင်ဒါပိစယတန်တိတိလာလို့ခေါ်တယ်ပြီးတော့နောက်ဆုံးတစ်ခုအာဇီဝပါဠိတော်ဒီစင်ကြမပေးဘူးငါတို့ဆင်းရဲတယ်သူများချမ်းသာလို့ငါလည်းချမ်းသာခြင်းလို့ကိုယ်တယ်လာမလို့မရငါတို့ကဆင်းရဲလို့အပြောခံရတယ်ဒါကြောင့်ငါတို့ပြန်ပြောတယ်မလို့မရဘူးလူတိုင်းကမခံနိုင်ဘူးလေအာဇီဝဆိုတာအသက်နဲ့ပတ်သက်တာ哦ငါတို့အသက်သိမှဆိုလို့ဒါကိုလုပ်လိုက်ရတာပါဆင်ချလာမပေးဘူးလူစားလုပ်တဲ့အခါမှာဘဝဒနာကြောက်ပဲလို့အဲ့လိုမဟုတ်ရင်ဘဝပေးချင်ရပဲလို့လူစားရလူစားဒါပေမဲ့သီလပြည့်စုံတဲ့ပုဂ္ဂိုလ်ကြတော့ဘဝမှာလေဘလောက်ပဲဆင်းနေပါစေလူစားကိုမလုပ်ဘူးလုံးလည်းမလုပ်နိုင်ဘူးခိုင်းလည်းမလုပ်ဘူးငါ့ကိုမင်းတိုင်တက်ငါ့ကိုမင်းတက်လို့မင်းပဲလူစားဖြစ်ပါဒါပေမဲ့ငါကမင်းကိုတိုင်ငါလူစားဖြစ်ပါငါတော့လူစားဖြစ်မခံနိုင်ဘူးအသက်သာသိခံသွားမှာတဲ့လူစားမလုပ်တာဟာအဲ့ဒါကသမ္မာအာဇီဝပေါ့နော်သမ္မာဇီဝတခြားမဟုတ်ဘူးအာဇီဝပါဠိတော်ဒီသူနေတိုင်းအသက်ရှင်သန်တာဒီတန်ရှင်းစင်ကြယ်တယ်ဒီအချက်၄ချက်နဲ့ပြည့်စုံသီလဝိတ္တုသူရဲ့ကိုယ်ကျင့်တရားပြည့်စုံသွားပြီဒါဆိုရင်ပညာရဲ့မူလပညာရခြင်းအကြောင်းဖြစ်နေပြီဒီလိုမျိုးသီလပြည့်စုံသွားရင်စေတဝိတ္တုစိတ်ကသိတ္တရှင်းတာသူမဟုတ်တာမလုပ်တာဘူးလူဆိုတာတွေးတာပဲ
冇得你啊，多啲下嚟會變波嘛ပဲတရားပဲထိုင်မယ်မြစ်တာပဲပုံမယ်လူပဲလူမယ်စဉ်းစားလေးဘာပဲစဉ်းစားမှာသူစဉ်းစားလိုက်တိုင်းတရားထိုင်တာပေါ်မယ်လူတာပေါ်မယ်ပြီးတော့သီလဆောက်တည်တာပေါ်မယ်မကောင်းတာမပေါ်ဘူးလေအခုချိသီလဝိသုဒ္ဓိမှာမကောင်းတာကိုမလုပ်ဘူးဒါကပါဠိမခတံဝရသီလမကောင်းတာကိုမကြည့်ဘူးမကောင်းတာကိုနားမထောင်ဘူးမကောင်းတာမပြောဘူးမကောင်းတာမလုပ်ဘူးအဲ့ဒါကအိန္ဒိယတံဝရသီလလေပြီးတော့သုံးတဲ့ပစ္စည်းပေါ်မှာကောင်းကောင်းသုံးတယ်ဒါပစ္စယတန်နေတည်တာပြီးတော့အာဇေဝပရိသုဒ္ဓိဘလောက်ပဲဆင်းရဲမဟုတ်တာအသက်နဲ့ရှင်ပြီးမလုပ်ဘူးအဲ့ဆိုတော့ပြန်တွေးလိုက်နေပါပြီလေစိတ်သက်ရှင်းတာပေါ့အဲ့တော့စေတဝိသုဒ္ဓိလို့ခေါ်တယ်ဒီလိုမျိုးသီလဝိသုဒ္ဓိစေတဝိသုဒ္ဓိနဲ့ပြည့်စုံပြီဆိုရင်ပညာရဲ့မူလပညာရဲ့အခြေခံဖြစ်ပြီတဲ့ပြီးတော့ပညာတတိတဲ့တရားဆိုခန္ဓာကိုယ်ဒိဋ္ဌိဝိသုဒ္ဓိကင်္ခာဝေဒနာဝိသုဒ္ဓိမေဃဉာဏတတနာဝိသုဒ္ဓိပฏิပဒဉာဏတတနာဝိသုဒ္ဓိဉာဏတတနာဝိသုဒ္ဓိဝိသုဒ္ဓိ၅ပါးဟာတဲ့ဝိပဿနာပညာရဲ့အထက်ကိုတရားတွေဖြစ်လို့ပညာတတိတာပေါင်းကြည့်လိုက်ဝိသုဒ္ဓိ9ပါးရှိတယ်ပညာမူလမှာသီလဝိသုဒ္ဓိစေတဝိသုဒ္ဓိရှိတယ်ပညာတတိတာမှာဒိဋ္ဌိဝိသုဒ္ဓိကင်္ခာဝေဒနာဝိသုဒ္ဓိမေဃဉာဏတတနာဝိသုဒ္ဓိပฏิပဒဉာဏတတနာဝိသုဒ္ဓိဉာဏတတနာဝိသုဒ္ဓိ၅ပါးရှိတယ်သီလဝိသုဒ္ဓိနဲ့စေတဝိသုဒ္ဓိနှစ်ခုပြည့်စုံသွားရင်ပညာရခြင်းအကြောင်းဆိုရနေတာမဟုတ်ဘူးရတော့မှာကြည့်အောင်မှာပညာတတိတာရတော့မှာဆိုဒိဋ္ဌိဝိသုဒ္ဓိဒါရုပ်ပါလားဒါနံပါလားသိလားကင်္ခာဝေဒနာဝိသုဒ္ဓိဒါအကြောင်းပဲဒါအကျိုးပဲဥပမာအနေနဲ့ပြောရမယ်ဆိုလို့ဝင်ထွက်ကိုမှတ်တယ်ဆိုပါစို့ဗျာဝင်ထွက်ဆိုတဲ့နာမည်မမှတ်ဘူးဒီကိုမှဲပြီးတော့စိတ်ကိုနှာသီးဝမှာကတ်တင်ထားလိုက်တာဝင်နေလိမ့်မယ်ထွက်နေလိမ့်မယ်ဒါကလူတိုင်းပြောနေတဲ့စကားဒါကြောင့်ရုပ်သဘောနာမ်သဘောသိဖို့လိုတယ်ရုပ်သဘောဒီတွန်းကန်လှုပ်ရှားတတ်တယ်ထိတတ်တယ်ပူတတ်တယ်အေးတတ်တယ်သိတာပေါ့လိုတယ်နာမ်သဘောဒီသိတတ်တယ်အဲ့ဆိုစိတ်ကိုနှာသီးဝမှာကတ်ပြီးတင်ထားတဲ့အခါမှာတွန်းပြီးဝင်လာတာရှိတယ်တွန်းပြီးထွက်သွားတာရှိတယ်တွန်းနေတဲ့သဘောဒီရုပ်ပဲနာမည်တော့မတတ်နဲ့နော်ဝါရောအဲ့လိုတွန်းတဲ့အခါမှာအဝင်တွန်းတာရှိတယ်အထွက်တွန်းတာရှိတယ်အဝင်တွန်းရင်အေးသွားတယ်အထွက်တွန်းရင်ပူသွားတယ်ဟောအေးတာပူတာခံစားရင်ဒါလည်းပဲရုပ်ပဲအေးတာရုပ်ပူတာလည်းရုပ်ဝင်လာတဲ့အခါမှာထိသွားရင်ဒါလည်းရုပ်ပဲသိတာကနာအဲ့ဆိုရင်တွန်းတာဒီရုပ်သိတာဒီနာပူတာဒီရုပ်သိတာဒီနာအေးတာဒီရုပ်သိတာဒီနာထိတာဒီရုပ်သိတာဒီနာအော်ရုပ်နဲ့နာပဲရှိတာပဲဒီနေ့ပဲလို့ဆိုမြင်စီတယ်မြင်တဲ့အခါမှာမြင်နေဘာမြင်တာလဲရုပ်ကိုမြင်တာပေါ့သိတာမသိဘူးလားသိတာပေါ့အဲ့ဒါနာပဲသိတာနာမြင်တာကရုပ်အခုပြောနေတဲ့ကောင်ကကြားနေတာပဲကြားတာကရုပ်သိတာကနာအဲ့လိုမျိုးခွဲခြားစိတ်ဖြာပြီးတော့သိသွားတာကိုဒိဋ္ဌိဝိသုဒ္ဓိတဲ့ဒါဆိုရင်ပညာရဲ့ခန္ဓာကိုယ်ရတော့ခန္ဓာကိုယ်တစ်ခုလုံးပြည့်စုံသွားရင်သုံးလို့ရပြီပေါ့ဟုတ်ပြီနော်ဒါဆိုရင်ဒီလိုနေတိုင်းပြောဆိုဆက်ဆံပြီးလှုပ်ရှားနေတဲ့အချိန်မှာဘာဖြစ်လို့မသိတာလဲလို့ပြီးရင်သီလမပြည့်စုံတာရဲ့စိတ်မတန်ရှင်းတာရဲ့အဲ့ဒီအချက်တစ်ချက်မပြည့်ဘူးဆိုရင်ဒိဋ္ဌိဝိသုဒ္ဓိယုံနဲ့မကွဲဘူးအဲ့ဒါကြောင့်အရေးကြီးတာဆိုအရင်ပြောတယ်ဟုတ်ပြီနော်ပြီးတော့ကင်္ခာဝေဒနာဝိသုဒ္ဓိအကြောင်းနဲ့အကျိုးသိသွားတယ်တွန်းတဲ့အခါမှာဦးဇင်းတို့တွန်းလို့သိတာလေတွန်းတာကရုပ်သိတာကနာဟောတွန်းလို့သိတာမတွန်းရင်မသိဘူးတွန်းတာကအကြောင်းသိတာကအကျိုးခုနကြတော့တွန်းတာကရုပ်သိတာကနာနောက်ကြလိုက်လို့မဟုတ်တော့ဘူးတွန်းတာကအကြောင်းသိတာကအကျိုးပူတာကအကြောင်းသိတာကအကျိုးအေးတာအကြောင်းသိတာအကျိုးခြေတာအကြောင်းသိတာအကျိုးဟောအကြောင်းနဲ့အကျိုးပဲရှိပါလားလို့သိသွားတာကင်္ခာဝေဒနာဝိသုဒ္ဓိဒါမလည်းဖန်ကြောင့်ဆိုတော့2ယောက်မှယူတန်းပါလေတရားရှုမှတ်တဲ့ပုဂ္ဂိုလ်တွေကပြည့်စုံအောင်မဲ့ဝိသုဒ္ဓိ9ပါးရှိတယ်အဲ့ဒီ9ပါးပြည့်ရင်ပဲကိုရပြီပြီးတော့မေဃဉာဏတတနာဝိသုဒ္ဓိတရားတွေမှတ်တဲ့ခံမှာလေတမာတိရပြီးတော့နမိတ်တွေထင်တာမျိုးဩဘာသာအလင်းအောင်တွေထင်တာလားပိဋိခန္ဓာမှာပွားနေဖြစ်တာပတ္တိစိတ်ကငြိမ်းချမ်းလိုက်တာအဲ့ဒါအလုံးကအမှားတွေပဲချမ်းသာခြင်းကိုတရားမှတ်တာမဟုတ်ဘူးချမ်းသာစိတ်မရှိဘူးဆိုတာကိုသိကြတယ်လို့တရားမှတ်တာဒါပေမဲ့ယောဂီတို့ကတရားထိုင်နေကောင်းတာတွေ့ရင်ငြိမ်ပြီးနေတာမကောင်းတာတွေ့ရင်လည်းရုန်းကန်တာလေကောင်းတာတွေ့တဲ့အခါမှာငြိမ်ပြီးနေရင်
Omega Lamma or the mere Alon the for we Yamabe, Pipi Yamabe, Tidora, Mega Lamma, I know Mega Lamma, Yana, Tide, Dadana, Mine, Tila Dide, Mine, Najaro, to get Ginny the Bogoma Dirano. And you did a Mega, and Dadana without tea. With a bit of Padibana, Dadana without it. To Janet, a Janet Badabi, Mades on Shido. Then you have been 2 years Landy, neighbor and already, Lam and the Baro, Arab, Padibana, and Dadana with a change. To Jana Mara Wulu to did it. Peter Yana Dadana with the thought that Bati met, the God Agami met, Nagami met, Radame, Lipo Yara. Obina, that is the body I alone, Pina, a Tago, Pina, that's a never did Pina Bumi, Pina Bama Yamani. Kanda, Joke Nama yet. Joke Nama Yan, Palomane. Pina without it, set up without it. Pina Saint Germain, say with that shame. Pina, Pina the reader, Pina Zora Kana was dome. They do without it, Yona Guayame, take out without it, I tell you diam. Mega Yana without it, a man diam. But even Yana without it, man, the thing over Jimmy. Yana without it, thought that and Jimmy. Obino, Daniel Pina Sudan, me, Lucia Mana, Omni as well. Omni by your Nina, only no. Any little me out, she won't thought on any of it. And you know, I am on my book. This beauty and their bogo with Nina me on me way. Nina Lena Bogo, Nina me, I mean, show me the marble, on me. I feel on me one in on you. On Nina Bogoa. Yang Lolomia Boo, daytime beer man, Tessashia. I would have done Pina Bumi, Pina Zola Mima name, Kana Zola Mima name, so ye, Pachibolo, Tilashia man, Satan Shia. That's a Babim, Jonan Bime. Obina, Tabina, Bumi, Mula Trida, Toku, Mitabuare, Takuya, Pose and Ne, Takuya, Pose and Lee, the town name, Tonku. Obi, Binya, Tia Peter, Kana John Lilame, Rupert Kana John. Da Bajan people do the level. Ludabo, man can the Yajin swing, can out Pigo Tiam. That's a Kana Madi, Manganet, Yalugo, Nama, Deji. Manganet and Minsura, Messina, Mina Mobu, Nane Jara Mobu. Libi, Jinlo, be dead. I have General Miabu, as Robia, Joe Sura Bale, Nansura Baleti, Rebecca Najon, Tiame, Urina Kana, Tiakana, Tingarakana, Uyanakana Lama Bonum, Can Rebecca Najonia. Rebecca, Jodia Mandemia, a good side a yard with your Hobianet, or Lakana Shiba, eh? That's a young man, Hobianet. Hobianet are not that in another Guramo. The only need a Hobianet. Obina, Tazin, Pionne Alawa, Dilumio Pop and that day, Lekna Shida, Yodia Alongo, Yene Bondo, Robert Canalo, Povare Joga Nessa Neshipashide, Lame. I did Nessa Shikus alone, Pionne that day, Hombia that day, Daw Yene Dida. Obina, I know Yene Alongo, Pommy, Tita Damolo, Robert Canda, I did Robert Canda, Lekana get the Pade Shibimelo. Buddha Yokubada Yosuda, Nemu Nessa Shibian Yore Mal Bolivar Lekana, Reda Sada Yadugo, Seduda Waterma, Yangia made, to Jajagaro, that the Kuma, Chicken and Debia, that the Kuya, Bradan Kibare, Obama Patui Day, Bratanja, Patuidama, Junior, that on Baha, Yanji, Oma James, Seduda to Water. No? Pido Lame, Darayo. Do yet Lekana, Patara, Saku Padara, Doda Badada, Gana Padada, Sema Padada, Kaya Padada, Padarazua, Chidan Diaga. Saku Padara, a same Chintai, Buddha Yodoya, Chilin Lekanane, Mean Lodet Nani, a young shida, Kamaza, Buddha Yodoya, Chilin Lekana, she did. William Yasilima, Padara Yoshi. The museum of Padara machine, Balao Ben, Mimi, Matimu. But I have a senior team bit there. Yendemo Lemashide,
မျက်စိမှာအလဲမှာဝမ်းဝမ်းလေးတစ်လုံးဝမ်းဝမ်းလေးရှိတယ်မှန်အောင်ကြည့်ကြည့်ဒီတင်နေမြင်မှန်တယ်မှာတော့ကြည့်အဲ့မျက်လုံးထဲမှာအဝမ်းလေးရှိတယ်အဲ့ဒီအဝမ်းလေးထဲမှာမဲမဲလေးတစ်ခုရှိတယ်အဲ့ဒီမဲမဲလေးဟာမြင်တဲ့မြင်ရုပ်တွေရဲ့ထင်ရအဲ့ဒီဟာလေးပြတ်သွားရင်မမြင်တော့ဘူးတချို့ကြောက်ဖို့မထင်ပါရဲ့တိမ်တွင်းတိမ်ဘာပြောဘလို့အဲ့တိမ်ရင်းနေထင်သွားတိမ်တော့တရားမဟုတ်ဖြူဖြူလေးအဲ့ဒီအမဲစလေးမှာအဖြူလေးလာထင်ရင်မမြင်တော့ဘူးဒီလိုကွယ်လိုက်တယ်လို့ပေါ့ရှင်းမှရှိတာမမြင်တော့ဘူးတူပဲအဲ့တော့ပတာရယုတ်ဆိုတာဟာတဲ့ဘူဒာယုတ်ရဲ့ကြည်လင်ခြင်းလက္ခဏာကြီးနေမှာထင်တာလေဆိုပါစို့ဗျာဦးဇင်းတို့ရေထဲမှာမျက်နှာရိပ်ထင်တယ်ဒီနဲ့ထင်တာမဟုတ်ဘူးညစ်ပတ်နေမထင်ဘူးလုံးနဲ့မနေတာဘာလို့ရလဲဆိုအကုန်လုံးအနေတွေကိုဖယ်ပြရတယ်အမိုက်ကိုအကုန်ဖယ်ပြရတယ်ဒီကကြည်ပြီးဆိုဘာဖြစ်လဲဆိုမျက်နှာရိပ်ထင်တယ်ဒီတိုင်းပဲအပြင်မှာရှိတဲ့ရုပ်ဆိုတဲ့အရိပ်တွေမျက်စိမှာထင်ဖို့အတွက်ဘူဒာယုတ်ကြည်လင်နေရတယ်ဟုတ်ပြီနော်အဲ့ဒါဆိုတော့မျက်စိမှာကြည်လင်ခြင်းလက္ခဏာရှိမယ်နော်ပြီးတော့ခါကွယ်အစင်းရူပယုံစီတော့ဆွဲပို့ခြင်းကိစ္စရှိတယ်မှန်တယ်လေကိုမြင်ခြင်းတဲ့ဘက်ကိုလှည့်လာတယ်ပင်ကြီးကတော့လက်អော်တယ်ဟေးអော်တာလေဘာလို့လက်ကြည့်တာပဲရှေ့ကြည့်နေရှေ့မှာပဲမြင်မှာပေါ့နောက်ကြည့်နောက်မြင်မှာပေါ့ကိုမြင်ခြင်းနေရာထိမျက်စိကိုကောင်းလှည့်ပြီးတော့လက်ကြည့်တယ်မယုံမရှိနဲ့လေဒီလိုလက်ကြည့်ပါလားညတော့လိုက်နေတာကောင်းမှလည်းစမ်းမမှုကောဒီလိုလေးကြည့်ရတယ်တော်ထူးဆန်းပဲပုံစံရှိတယ်နော်ဒါကြောင့်ဒီပတ္တရာယုတ်ကမြင်ခြင်းတဲ့ဘက်ကိုဆွဲပို့တဲ့ကိစ္စရှိတယ်ပြီးတော့ဂနဲ့စကုဝိညာဉ်ကိုမြင်သိစိတ်ရဲ့တရားအဖြစ်လျင်ဉာဏ်အားရှိယူထင်တာတဲ့ဟုတ်တယ်ရူပါယောစကုပတ္တရာရှိတဲ့အခါမှာဖြစ်လာတာစကုဝိညာဉ်စိတ်မဖြစ်ရင်မဖြစ်ဘူးမျက်စိမိတ်တာမြင်စိတ်မဖြစ်ကုန်ဖြစ်ဘူးနောက်ပိဋ္ဌာကြားစိတ်မဖြစ်ရူပါယောပတ္တရာထိဖို့တဲ့အလဲမှာအာလောကအလင်းအောင်ရှိရတယ်မိမိတ်တာမမြင်ဘူးဒါကြောင့်မို့ဟိုဘက်ကမြင်စရာရူပါယောရှိရမယ်ဒီဘက်မှာမြင်တတ်တဲ့စကုပတ္တရာရှိရမယ်ဂျာမှာကျတော့အလင်းရှိရမယ်ရူပါယောနဲ့စကုပတ္တရာထိပြီးအဲ့ဒီအယုတ်လေးကမျက်စိမှာအရေးလာထင်ပြီးဆိုရင်စကုဝိညာဉ်စိတ်ဖြစ်တယ်အဲ့ဒါမှမြင်စိတ်ဖြစ်တယ်ဒါဘာကြောင့်ပြောနေတာဆိုလူရဲ့အတွေ့အကြုံမှာပေါ့ငါမြင်တယ်ပြောလို့ငါမြင်တာမဟုတ်ဘူးစကုပတ္တရာမြင်တာဖြစ်တာကစကုဝိညာဉ်စိတ်ကဖြစ်တာလေပြီးတော့ဂါကြီးမြင်လို့သည့်တဏ္ဍာလည်းအကြောင်းရှိတော့ကံကြောင့်ဖြစ်တဲ့ဘုဒ္ဓယုံရဲ့ဤသောအကြောင်းရှိတယ်ဟုတ်တယ်လေမြင်ခြင်းလို့ကြည့်တာပေါ့မမြင်ခြင်းလည်းဘာလို့ကြည့်မှာလဲမမြင်ခြင်းလို့ဆိုပါဟိုဘက်လွယ်သွားတာမင်းကငါမမြင်ခြင်းဘူးမမြင်ခြင်းမကြည့်နိုင်ဘူးမကြည့်မမြင်ဘူးလေရှင်းလေးမမြင်သိစရာလည်းမလိုမှတ်စရာလည်းမလိုဒါပေမဲ့လူတွေကမဟုတ်တာကြတော့လေအသေးအတန်ကြည့်တယ်ဟုတ်တာကြတော့ကပ်ပြင်းပြင်းကြည့်တယ်ကောင်းတာလည်းမမှတ်မိတော့ဘူးမကောင်းတော့လည်းမှတ်မိတယ်ဘာဖြစ်လို့လဲစွဲနေလို့ကြည့်ဖို့မှာပေါ့ကုသိုလ်ဘယ်နှခါလုပ်ဖို့လဲမေးရင်လည်းစဉ်းစားရတယ်မဟုတ်တာဘယ်နှခုလုပ်လို့အကုန်တန်းပေါ်တာလူတရားကိုကိုကမကြည့်နိုင်လေဒီလူမကောင်းတာလုပ်ထားတဲ့မြတ်အကုန်တန်းပြီးပြောနိုင်တယ်ကောင်းတာကြောင့်မပြောတတ်ဘူးမင်းတပတ်မှာသီလဘယ်နှခါယူလဲနေတိုင်းယူတယ်လေဘယ်နှပါပြည့်စုံလဲပြင်စဉ်းစားရတာကောင်းတော့လည်းမမှတ်မိဘူးမကောင်းတော့လည်းမှတ်မိတယ်ဒါကြောင့်တဏှာဆိုတာကောင်းတာမဆွဲဘူးမကောင်းတာပဲဆွဲတယ်ပြီးတော့264ကောတာပတာရဒီနားကိုပြောတာဒီနေရပြောတာမဟုတ်ဘူးအထဲမှာနားစီဒါကာပိထားတာအတန်ထင်ထိုက်တဲ့ဘုဒ္ဓရုပ်ရဲ့ကျင့်လင်းခြင်းလက္ခဏာနဲ့ကြားလို့တဲ့တဏှာလည်းအကြောင်းရှိသောကမ္မဇဘုဒ္ဓရုပ်ရဲ့ကျင့်လင်းခြင်းလက္ခဏာရုပ်ကလည်းတန်ရမယ်တန်ဆိုရုပ်ချောတာပြောတာမဟုတ်နော်ရုပ်ကလည်းတန်ရမယ်ပြီးတော့ကြားလည်းကြားနေရမယ်ဘယ်လောက်ပဲရုပ်တန်ရုပ်တန်ကြားခြင်းအုံနဲ့လုံးမသိဘူးကြားခြင်းစိတ်လည်းရှိရမယ်ရုပ်ကလည်းကျင့်နေရမယ်အဲ့ဒါဆိုရင်အတန်မှန်တယ်မြတ်လူကကြားတယ်ပြီးတော့ခါကိုအတန်သတ္တယုံများစီတော့ဆွတ်ပေါ်ခြင်းကိစ္စရှိတယ်ဟုတ်တယ်လေပြောတာမကြားဘာလို့ဟမ်ဘာပြောအတန်ဘက်ကိုလိုက်တာကြားနေတာမလိုက်တာမကြားရင်တော့မရဘူးမင်းငါဘာပြောလဲတခါကျရင်လေသူ့မကောင်းကြောင်းလေးပြောတာကိုဘုဒ္ဓဝါလည်းကြားတယ်မသိတယ်လို့မနေဘူးငါဘာပြောတာမင်းငါဘာပြောတာအတန်ဘက်ကိုလိုက်တယ်ပြီးတော့ခေါင်းငယ်သောတာဝိညာဉ်ကိုဇာတိစိတ်ရဲ့တရားဤအဖြစ်လျင်ညာရှိယူတင်လာတယ်ဟုတ်တယ်ဒီနားစီလေးကကောင်းနေမှာသောတာဝိညာဉ်စိတ်ဖြစ်မှာပြီးတော့ဂါကြီးကြားလို့သိတဏှာလျင်အကြောင်းရှိသောကံကြောင့်ဖြစ်တဲ့ဘုရားယုံနေဤသောအကြောင်းရှိတယ်
ရှားကြောင့်မဟုတ်ဘူးကံကြောင့်ဖြစ်တဲ့ဘုဒ္ဓယုတ်ဤသောအကြောင်းရှိတယ်စကုသောတာဂန္ဓဇေဝကာယမြင်စရာကြားစရာသာကွာသွားတာတိရတစ်ခုစီပတာရယုတ်ကြီးပဲစကုပတာဒသောတာပတာဒဂန္ဓပတာဒဇေဝပတာဒကာယပတာဒလက်ကြည့်တယ်အလုံးတူပဲဂန္ဓပတာဒအနတ်တင်တဲ့ဘုဒ္ဓယုတ်ရဲ့ကြည်လင်ခြင်းလက္ခဏာနဲ့နန္ဒုတိတဏလည်းအကြောင်းရှိတော့ကမ္မဇဘုဒ္ဓယုတ်တို့ရဲ့ကြည်လင်ခြင်းလက္ခဏာရှိတယ်ဟုတ်တယ်ဥစဉ်တို့အနတ်တစ်ခုကိုအာရုံစိုက်ပြီးရှုလိုက်မှအနတ်ရတာအခုလေးဝင်နေရတယ်အနတ်များသလိုပဲပတာရယုတ်ရှိတယ်ပြီးတော့အဲ့အနတ်ကိုရကျင်တဲ့စိတ်လည်းရှိရမယ်အဲ့ဒါလို့မှုလိုက်တာနန်းတာဆိုဖြစ်တာတခြားကြောင့်မဟုတ်ဘူးနော်ပတာရယုတ်လည်းကောင်းရမယ်ပြီးတော့အဲ့ဒီပတာရယုတ်ကြည့်သလိုပဲတဏှာလည်းကြည့်ရမယ်အခုလေးရှုနေရပဲပဏာရတာအမြတ်ကိုဘာလို့ရမှာတော့အောင်မှမဆိုင်တာဒီအောင်ဆိုင်တယ်အခုမှအောင်သွားဆိုင်လို့မရတော့ဘူးဟုတ်ပြီနော်ပြီးတော့အနတ်ခန္ဓာယုံများစီတော့ဆွဲပူခြင်းကိစ္စရှိတယ်အနတ်ရှိရနေရာကိုနှာခေါင်းဆွတ်ချသွားတာရှုခုမှတင်တယ်လောက်တာကိုယ့်ရဲ့ကြီးပေါ့လေတွေ့ကျင်တယ်ကိုယ့်ရဲ့အဲ့လိုလိုက်နန်းနေတာအနတ်ကိုလိုက်နန်းတဲ့ကိစ္စရှိတယ်ကဏပတရဆိုတာဥစ္စာတော့နှာခေါင်းထဲမှာလေစိတ်ခွာပုံစံလိုအသားလေးကတ်နေတယ်အဲ့ဒီအသားကိုလေလာတိုက်ရင်အနက်ပံပါသေးတယ်နော်ပြီးတော့ဂါငယ်ဂါဏဝိညာဉ်ခေါ်နန္တိစေရဲ့တရားဖြစ်နေညာရှိရှုထင်လာတယ်ဂါဏဝိညာဉ်စိတ်ဖြစ်မှာပေါ့ဗျာပြီးတော့ဂါကြီးနန္ဒုတိတဏလည်းအကြောင်းရှိတော့ကံကြောင့်ဖြစ်တဲ့ဘုရားယုံနဲ့ဒီတော့အကြောင်းဂါထာရှိတယ်ဘာကြောင့်မှအနက်ရတာမဟုတ်ဘူးနော်တဏှာရှိမှာဘီယုမဆိုင်လို့တော့နာမန်းကိုမသိဘူးအခုကြည့်ရှုနေတယ်ဘီယုကိုမဆိုင်ဘူးပြီးတော့အခုဘီယုဆိုင်တယ်လေအနက်မပေါင်းဘူးပါတယ်အနက်ကရုပ်မှန်တယ်မြတ်မှာပါတယ်စက်တဲ့ရုပ်မှာနန်းကြည့်ကိုမရလို့တချို့ပြောတယ်ပြီးတော့အနက်မရဘူးလေဟုတ်တာပေါ့တရားခဲတိတိလေးကိုနန်းကြည့်နန်းမရဘူးပြစ်ချကြည့်ပြည့်စိတ်လာတယ်ဘာလာလို့တာအနက်ရလို့ပေါ့ဟုတ်သူတို့ဒီကောင်နဲ့မို့ခေါ်လိုက်သေးတယ်တကယ်ကြီးကိုတန်းစီကိုခေါ်လိုက်တယ်အဝိုင်းပြီးစောက်ကြတာပဲအနက်ရလို့ပေါ့ကိုယ်ကအနက်မရတာလေကိုကကြီးကြီးမားမားမရတာသူတို့ကတိတိမောမောရတယ်ဒါကြောင့်မို့လူတွေမျက်စိကောင်းတယ်ဆိုတာသိငယ်ကိုမပြီးဘူးသိငယ်တယ်အိုးရနေပြီဒါကြောင့်မို့တော်ကတစ်ခုစီမှာလေအာသာရှိပြီသားလူမှကြတော့အာသာတာသိတယ်မရှိဘူးအာသာရင်တရားအကျင့်ရတယ်ဒီပါစကူသိငယ်တဲ့ပုံမြင်တယ်ဒီပါတော့ဒါတော်အားလုံးတဲ့ပို့ပြီးကြားတယ်ရှင်းမှာလူစတဲ့ပုဂ္ဂိုလ်ကမကြည့်ရင်တုံးကြီးကြည့်ရင်သူများတက်တာအဲ့ဒါကြောင့်တရိษံတွေကျွမ်းတယ်လို့ဒီမကျွမ်းဘူးလူတွေရေပူးကျွမ်းတယ်ဆိုတာဝေလံကကြီးတာပေါ့တလုံးလူရဲ့ရေထဲမှာနေနိုင်ဘူးဒါပေမဲ့အပင်ရှင်လာကြဝေလံကမြန်တယ်ဆိုတာလေလူကကြီးတာပေါ့ဒါကြောင့်လူရဲ့စွမ်းအင်ဆိုတာကအကျင့်ပဲအကျင့်မရှိရင်တော့ကျန်တဲ့ဘက်ကတော့မမှီဘူးတဲ့နော်သူပြင်းမြန်တယ်ဆိုတာတမင်ပဲမှီတမင်ကကြားတယ်တော့ပြင်းမြန်နေတာတမင်ကတနာရီ85မိုင်နှုန်းပြည့်တယ်ကြားကတနာရီ35မိုင်နှုန်းပြည့်တယ်ကြားကပြင်းနေတယ်တမင်ကပြင်းမြန်တယ်ဘာဖြစ်လို့မိတာလဲပြီးတဲ့ပုံမှာဟိုကလို့ငါလွတ်မဲ့မထင်ဘူးဒါတမင်စိတ်ကြားစိတ်ကငါရတော့မှာအဲ့တော့လွတ်မဲ့မထင်ဘူးတွေ့ပြီးပြင်းနှိမ့်သွားတယ်ရမဲ့ထင်ပြီးပြင်းညံလာတယ်နော်အဲ့တော့တရိษံတွေကိုလူတွေမမိတာတခြားကြောင့်မဟုတ်ဘူးဒီတက်နေလို့အဲ့မဲ့ဘလောက်ပဲကြည့်တဲ့စီးဖြစ်ဖြစ်အသိဉာဏ်ရှိရင်ခိုင်းစားလို့ရတဲ့ကောကနော်အဲ့ဒါကြောင့်ကိုမရတာနဲ့မရှိမထင်နဲ့ပြီးတော့စေဝပတာဒအရသာထင်ထိုက်တဲ့ဘုရားရဲ့ကြည်လင်ခြင်းလက္ခဏာနဲ့အရသာခံစားလို့တဲ့တဏှာလေးအကြောင်းရှိတဲ့ကမ္မဇဘုရားရဲ့ကြည်လင်ခြင်းလက္ခဏာရှိတဲ့ရှားပုံမှာဒီရှားကြီးရတာတည်ရှားမှုရှိတဲ့ပွင့်ချလေးတွေအဲ့ဒီပွင့်ချဘောကိုဟိုတင်မှတင်ဖို့တော့ဘာလို့လဲခံစားခြင်းနဲ့တဏှာရှိရတယ်မစားခြင်းနဲ့ဘာလို့သွားစားမှာလဲစားခြင်းစားလေးပါတို့ပြီးစားသေးတယ်စားခြင်းပြောတာဘာပဲဖြစ်ဖြစ်စားခြင်းနဲ့စိတ်ရှိရဒါကြောင့်မို့စားခြင်းနဲ့စိတ်လည်းရှိမယ်ပြီးတော့အရာသာထင်တတ်တဲ့သတ်တော့တဲ့ကောင်းအသက်ကြီးတဲ့ပုဂ္ဂိုလ်ကြီးကြတော့နှစ်များဆိုတာသုံးလာတာရဲ့
ပြီးတော့ချင်းလုံးငံလုံးစက်လုံးတဲ့အစားအသောက်ကိုစားများလာရဲ့ကြောင့်အသားတွေကပြည့်စည်သွားတာအဲ့ဆိုသူတို့ကစားရင်တဲ့တဏှာရှိပေမဲ့လို့ရှားပေါ်တင်တဲ့ခါမှာအရသာချက်ချင်းမသိဘူးချက်ချင်းမသိတော့မချက်ဘူးအဲ့ဆိုကြီးများတာပေါ့သားရဲ့အမိဒါလေးမစားခြင်းဘူးပေါ်လေးမစားခြင်းဘူးအမသားသမီးကမကြိုက်တော့ဘူးအမိပဲရင်ကကြိုက်တယ်လေဘာဖြစ်လို့ဒါမစားခြင်းရတာတော့သမီးကပင်မနေပြီဖြစ်ကုန်ရောတကယ်တော့ပတာရရောရော့သွားတာနော်အဲ့ဒါကြောင့်အရသာထင်တဲ့ဘုရားကိုကျင့်ရမယ်ပြီးတော့အရသာခံစားခြင်းနဲ့တဏှာလည်းကျင့်ရမယ်အဲ့ဒါမှအရသာသိတာပြီးတော့ခါကိုအရသာအာယုံများစီတော့ဆွဲပေါ်ခြင်းကိစ္စဟုတ်တယ်အရသာကောင်းရင်လေမျက်စိလုံးကိုကောင်းလိုက်တာစိတ်ကအဲ့ပဲရောက်သွားတာနော်ပြီးတော့ဇေဝဝိညာဉ်ကောစားတိစိတ်ရဲ့တရားဤအဖြစ်လျင်ညာရှိယူထင်တာလေတဲ့အဲ့ဆိုရင်အရသာကတခြားတိတာကတခြားမတူဘူးနော်အရသာကယောပြီးတော့ဇေဝဝိညာဉ်စိတ်ကနာတိတာလည်းနာပဲပြီးတော့ဂါကြီးအရသာကိုခံစားလို့တဲ့တဏှာလျင်အကြောင်းရင်းရှိတော့ကံကြောင့်ဖြစ်တဲ့ဘုရားယုံနဲ့ဤသောအကြောင်းပဋ္ဌာန်းရှိတယ်ပြီးတော့ကာယပတ္တနာတွေ့ထိဇေယထင်ထိုက်တဲ့ဘုရားတို့ကျင့်လင်ခြင်းလက္ခဏာနဲ့တွေ့ထိလိုတဲ့တဏှာလျင်အကြောင်းရှိတဲ့ကမ္မစဘုရားတို့ကျင့်လင်ရမယ်တဲ့ဟိုကသွားကြိုင်တဲ့ခါမှာဥစ္စာခန္ဓာကိုယ်ကလေကာယပတ္တနာကထိလို့သိတဲ့နေရာတိုင်းမှာကာယပတ္တနာရှိတယ်ပြောမှာပေါ့လက်သက်မှာရှိတာလက်သက်မှာမရှိဘူးဒီလိုထိတဲ့ခါမှာသိနေတယ်လက်သက်ကသိတာမဟုတ်ဘူးဒီမှာအသားလေးကသိတာပတ္တနာယုဆိုတာကဒီကြီးပြီးတော့လေထိလို့သိတဲ့နေရာတိုင်းမှာဒါပေမဲ့ကိုယ်ထိချင်မှလေမထိချင်ရင်မသိဘူးအဲကြောင့်ထိချင်စစ်လက်ရှိရမယ်ပတ္တနာယုလည်းထင်ရှားမယ်တချို့လေဖြတ်ထားတဲ့ပုံကိုယ်တွေလေဖြတ်ထားရင်အဲ့ဒီနေရာမနာဘူးပြီးတော့အနာကြီးရောဂါဖြစ်တဲ့ပုံကိုယ်တွေအဲ့ဒီနေရာမနာဘူးဘာမရှိတာလဲပတ္တနာယုမရှိတာဘလောက်ပဲထိချင်တဲ့ဆန္ဒရှိပတ္တနာယုမရှိရင်မသိဘူးနော်ပြီးတော့ခါကွေထိတွေးစရာဖောထပိုင်းအောင်စီတော့ဆွဲပေါ်ခြင်းလက္ခဏာဟုတ်တယ်ပစ္စည်းကန်တော့မယ်ဆိုတာလက်ကိုယူသွားတာအဲ့ပစ္စည်းတဲ့နေရာကိုယူသွားတာပြီးတော့ဂါငယ်ကာယဝိညာဉ်ခေါ်အတွေ့သိစိတ်ဤတရားအဖြစ်လျင်ညာရှိယူထင်လာတယ်ပြီးတော့ဂါဒီတွေ့ထိလို့တဲ့တဏှာတွေအကြောင်းရှိတဲ့ကံကြောင့်ဖြစ်တဲ့ဘုရားနဲ့နေတော့အကြောင်းရှိတယ်ပြောတာရှော့ရှက်ခတ်နေရတယ်တခုစီကြည့်မယ်မျက်စိနားနှာခေါင်းရှားဖို့အဲ့ဒီမျက်စိမှာပတာလောက်ရှိတော့မျက်စိကမြင်မှာပေါ့နားကကြားမှာပေါ့မျက်စိတိုင်းမြင်တာမဟုတ်ဘူးမြင်နေတဲ့ဆန္ဒရှိရမယ်နားလည်းကြားတာမဟုတ်ဘူးကြားမြင်တဲ့ဆန္ဒရှိရမယ်အဲ့ဆိုတော့မျက်စိကလည်းကောင်းအောင်မယ်ကြားမြင်စလည်းရှိရမယ်မြင်စလည်းရှိရမယ်အဲ့ဆိုမြင်မှာပေါ့မြင်တာကတခြားစက္ကုဉ္စိတ်ကတခြားမြင်တာကမျက်စိစိတ်ကစိတ်ပဲဒါကြောင့်မို့မြင်တာကတခြားသိတာကတခြားစားတာကတခြားသိတာကတခြားအဲ့နှစ်ခုသိညာမြင်တာကယောသိတာကနာကြားတာကယောသိတာကနာနာရတာကယောသိတာကနာစားတာကယောသိတာကနာထိတာကယောသိတာကနာဒါပဲဒီလောက်ဘုမလည်းငါအမရှိဘူးကျိုးတော့ပဲရှိတာဒါမဲ့မရဘူးငါမြင်တာငါကြားတာငါနာရတာငါပြောတာငါစားတာငါထိတာဒီမှာကြည့်လိုက်ငါတခုမှမပါကျိုးတော့တရားရရှိနေတဲ့ရကိုဥစ္စာဘယ်လိုထင်လဲဆိုငါလို့ထင်တာအဲ့ငါလို့ထင်တာဒိဋ္ဌိဘယ်မှာရှိတဲ့ဒိဋ္ဌိဆိုရင်ယုံနာမှာရှိနေတဲ့သဘောတရားကိုမရှိတဲ့ငါထင်တာသက်ကာယဒိဋ္ဌိခေါ်တယ်သက်ကာယဒိဋ္ဌိသက်ကာယဆိုတာထင်ရှားရှိနေတဲ့ယုံနာဒိဋ္ဌိကမရှိတဲ့ငါနဲ့တွားတွေ့ပြီးတော့ငါမြင်တာငါကြားတာလို့ထင်တာတဲ့ဟုတ်ပြီနော်တကယ်ကငါမြင်တာမဟုတ်ဘူးမျက်စိနဲ့မြင်နာနဲ့သိနာနဲ့ကြားနာနဲ့သိနှာခေါင်းနဲ့နာရပေါ့နော်နာနဲ့သိယုံနဲ့ထိနာနဲ့သိယုံနဲ့ထိနာနဲ့သိပဲငါဆိုတာမရှိဘူးတဲ့ပြောတော့လားမလွယ်ဘူးဒီလောက်ပြောယုံနဲ့ဒိဋ္ဌိမပြုတ်ဘူးနားလည်ဖို့တောင်ခက်တယ်တစ်သက်လုံးငါထင်ခဲ့တာဟုတ်ငါမြင်တာငါမြင်တယ်ဆိုမျက်စိမိတ်တာလေမြင်လားလို့ငါမြင်တာမဟုတ်ဘူးပတာရကမြင်တာငါသိတာလားတော့မဟုတ်မြင်လို့သိတာလားမြင်လို့သိတာငါသိတာမဟုတ်ငါသိတယ်မမြင်နဲ့သိနေရမှာပေါ့မြင်မှသိတာအဲ့စက္ခုဝိညာဉ်စိတ်စက္ခုကမျက်စိနဲ့ပတ်သက်တာဝိညာဉ်ကသိတာအဲ့ဒါကိုမြင်သိလို့ခေါ်တယ်
cha di nan di sa di thi di chạy đầu của khana tha lại miền đi chạy miền đà ga yo đi đà ga sẽ có gì nè chạy đà ga lo ba mu say đủ được không ạ học bên nó là bây giờ mà cô đi lại đi vào đây nhá anh miền đi mà chạy khi là đà ga đó ta miền đà về đi đà về chạy đà về mà chạy đà là khu mà đủ miền đấy đi đấy chạy đấy miền đấy đi đấy mà chạy bộ cô bỏ một đi đấy là một DPC cô chạy bị mệt rồi mà chạy bộ mình đã đi chạy bộ ha ngã chạy được đi nhìn chạy được đi ngắm chạy bộ tân nam mình đó chạy đủ mà bộ tân nam mình đủ là chạy mình đủ bộ họ bị nó chạy về mà chạy đà cái lo vậy mà chạy đà cái đó chạy mà đi đà cái mua chạy mà làm gì mà chạy giá hoa đi miêu chạy xe mà đi đấy mà chạy bị ỏ đi đấy là alo ba mà chỉ là xe mà đi đấy chỉ là ỏ đi đấy là alo ba mà đủ đấy nó cái khu gì vậy đó là sao khu gì biểu này cái gì xe rồi sao vậy cái gì xe rồi cái tê gió đẹp lồng kê đẹp bù đai rồi chỉ nên nhận tập bộ ha sao khu bắt đầu đấy tê gió đẹp lồng kê sao khu bắt đầu miền đấy Why are long gay? Buddha Chino, Jare, but we don't longer be Buddha Chini, and I yare. Avoid a longer be Buddha Chini, Yata did it. Taliban on here with Buddha Alon Chini Mesuna, Kaya Batana, Timan did it. To do your abono. Then longer than the same babu. Emma, appreciate you, Sajid, appreciate regard. These order longer the Buddha yet, Chilean Gentaboa, Sakupada. Nina board Agada, Wayoda, Aboda, but we don't long get a Buddha, Jillian and the Boa, Tota, Badara, Kana Badara, Seva Badara, Kabada, Pidel, Suraba, Omo, Arau, Yapema. Samuli, that longer than a longelo, Nina Jal, Piman Pine. Pepine. I think this year, Appreciate you such a good, that I got Yabasi, Yazia, Shibu. Tajamo Kizzi, Appreciate you such a Matembu, choose a regard on it. These are in a Gunde, Rubandi, and look the sharp Bawado. Is all the study to eat, go pick on the alliance, a sense study doga. How can Jesus do that? Nina Jali to Yara Bono. Tilumia John James, a leon started, a Saint Ruban Rigo. These all started a yaduye, computer look, but do a sotana look, and middle Yara board. Mamma, question me, I will leave over your pit. Buddha your liver, Dagaro, Dimide, computer, Sunday, which I go to Miyama, Daniel Gizia, Fraser, you said, then Boone. Yodukuma, and there's all Joshikushi, wasn't near your money, Shekushi, Jada your money, Shikushi. But we are bored, these all wire. Ona Gandarata, Oza, Shikushi. As the name of the long ship. Homonima, bear argon to the man. Really told you that. Really, the only ship. And he pulled my level, Yoshikushi. They are argon, the blue dog man. But we are going to this one, blue dog man. These are the same one in there. Najambo, to look good as a car. But then, boo, the Loma Pinam, no? Not as sort of nature. Toto, Tanamara, Yosin, Duma, Toto, but we decided, Buddha, look at change. But we started to do a paper yodu, counts or sound charging side, Fizado, Tenra, Siadodi, Lo Shija the Lube. Tezo Sade, Longe, Tatamara, Yo Saint Ma, a Saint Ruban Sadi, Longe the people, 3 million are paid, and Leon, a Saint Sade Yabuya, Tezo Sade, Condoye, Condivelo, Tenra, Swim, Sumesuino, Say a Lekamala, Sodana, Piachiame. Pane Mina Lesura, Yeni Yara. What about two longer mine? We are the people longer Milan, we don't mean anything, which I like, Mina, no one can be. But Longelus, Mohobu, but we longer about longer, this longer while on Mohobu, I don't know,
Aboda longere yet nete, but we don't look at it. Wagon naga, who be down on sewing. Somehow, these other longer, you knew a young GA a young Yome sewing, then Gizzy is a gobble, let have a maid. Tabi met Wagon and naga, Talonda, ye a singer, Yoyoda, Dinamino, Mushiba, Najamo, Mia, Burayo, Lonke, Tuchamo, Shilling, and Chancellor of Yosu de Ha, but then Dova Bude. You then I got all Chocolate to Kudema, Budayo, two chamber, Machine, Saint Rubayo, Yada, Pido, Radayo, Saturday, a Chinchin Madube, Quabian Chanamo, Shidelo. Sakubada Yodo, two chamber, Machine, a changing Messan, Jet, did a jump two chamber, Shibo, no, but Emare. To Jobiale Sakubada Sadido, two jet a jumper, a jumper, Candiama, Tajamo, Kanya, two chamber, Sakubada Sadido, two cha, who kid out. Then the two are missing Dago, Mina. Actually, we have a Mondi Moani. But we never say, one of them, they don't say, why on them can never send a bar. Tajamudua Sakuto Dagana Zewa Kaya, Nianaye, Kaunaega, can never send a bar. Budayo longe to Tuchamujam, Hobabu, Budayo to Tuchani, Chine, Mua, Mapit Nambabu, Najamo Shisiariga. But Iowa, the mana Budayo, Jine Mukide. With the mana Buddha Jinam Holo, Yoraba, Taswin, Messina account Shako, Ninjan and Sadipida, Gigaga, can be Kamacoin Messiah Nimu. You know, the good Pita Kama, no, Canada Kukina business, present the Pita, only a movie. I moved to the Bahama Biolomiao, only yet. Not that Coney and Maka. So a daddy little, Mamma Libo. That is the Pima Pola Maga Kamanga down there. County Ali, Conquer Ramuno, a lonely man, County Ali, Lendi Ali, Chiloni Bola. County Bola, missing on a Conamali. As a County Malabi Suma. Set about Yabo, set about Yamazin, Sakubadara Bome, Toda Badara Bome, Kanabadara Bome, Zima Badara Bome, Kayaro Muyaba. Elomio set about Yama, Messi Pintin by and Messi Mapibu Soye. I think I do young Missigan local. Messi will put point. Number one, Missing Mimbu. Messi can be on Willa, we have a can call it. In Puma Tine. Actually, Toda Badara, people that are your Pima Chamali, Tumian now, Pesicera, Tumia Jamha, Pesicera Poporia, Edition, Toda Badara, Shibu, nearby, I will not be near. You never sample, but I understand. The corner shoot up. But shoot you, and then Mary Luigi. Nasi Bumatine. But that shoot up. Babylonia, who got a kid. Babylonia. We don't share the two jolly, we have a lady. So I'm beautiful. But I don't shoot them. Kana buying Padaro Bama. Dame, Messi, na account shard or Kuka Peter Day. And the charge of mobile, can't jaw. Alaja, Tumia means Yago, Lamadane. Kudo Pita Burano. Agudos in a Davian. Agu the Logene, Dale. Who the Logene, Bomdane. Tumia, they are not only there. From the baby. I mean, the baby is a picture elegant of the Ubia. Jay pointed out as an Oama. Who do so they are the quality? Who let Joshi there to me? I'm a chicken. Pomari 18, put him beyond me. Chaigo Jago. Good Lolo. Now Roman was in the point. But I'm a Jayuda. Who are you Yoda hobby? Who got a good opinion? Ah, no, you in your Illumia. Joe Canama, do the day. To me, TK be my good yares, hold on, idea home. Who good looking to me? I go to Kiloyam. I go mobile, then I know the dime, or Tanjay, to do your than point, to me a point at your middle Buddha than whole night. At the never there be, to me, but baby Yabo, how they go good do the lonely day. Is I'm sure. Time to me, I go, Nani alone, Vietnam, they go, but do your good. To go down to Yamadella. To young now shabby or Johnny the high, Udo Mamia, to be on a for the pin.
သူများကိုနှောက်ယှက်ဖြစ်တဲ့အရာအလုံးကကုသိုလ်မဟုတ်တကူလို့ရှိတာပေါ့ခန္ဓာတိုက်တဲ့လူကတော့ရှိတယ်လေအဲ့ခန္ဓာတိုက်တဲ့လူတွေတော့ဒါကုသိုလ်ပဲအဟုတ်တယ်စဉ်းစားကြမလို့ဥပမာဒီဝရလို့ပေါ့ဒီဝရဆိုတဲ့လူကဖះဘာဟောအကောင်းကိုမပြောဘူးအဲကြောင့်ဒေါသများတဲ့ပုံကိုယ်တွေအိဒါမရှိရများတဲ့ပုံကိုယ်တွေထပ်တွက်ကြမလို့ဘူးဒေါသနဲ့အိဒါမရှိတဲ့ပုံကိုယ်တွေထပ်တွက်ဖို့လိုတယ်ကိုယ်ကောင်းတာလုပ်တယ်သူကိုယ်တိုင်လည်းကောင်းတာလက်ခံတယ်ဒါပေမဲ့သူ့အတွက်နာကြီးတဲ့ဆိုတော့မလုပ်ပါနဲ့သူမကြောက်ဆိုရင်မလုပ်ပါတချို့မဟုတ်ဘူးအိမ်မှာမနေ့စောကြီးအဲ့ရထားလို့ဘုရားထားရှိခိုးတာသူများအေးပြတာပေါ့ဆက်လိုက်တာစိတ်ထဲကနေတော့သူကတော့ကုသိုလ်ရတယ်သူများတော့အေးပြတာအဲ့ဒါမျိုးမလုပ်ရဘူးနော်အဲဒါကြောင့်အသံနဲ့ပတ်သက်ပြီးဘယ်တော့မှနှောက်ယှက်ပါပြီးတော့နားကိုလည်းပြည့်စည်အောင်လုပ်ပါနဲ့နားကိုပြည့်စည်အောင်လုပ်ထားရင်နောက်ထပ်ဘဝမှာနားမကြဘူးနှပေါက်ပါတယ်နားပါတယ်မကြဘူးတရားမပါဘူးအဲကြောင့်မို့ဆွမ်းအားနားမကြဆိုတာပေါ်လာတာအဲ့ဒါကံကြောင့်အဲကြောင့်မို့မျက်စိနားနှာခေါင်းနဲ့ပတ်သက်ပြီးဘယ်သူကိုမှနှောက်ယှက်ပါနဲ့မြင်စရာရှိတာမကွယ်ထားပါနဲ့ကြားစရာရှိတာကိုလည်းမပြောဘဲမနေပါနဲ့စားစရာရှိတာလည်းမကြွေးဘဲမထားပါနဲ့နော်အဲ့ဒါကြောင့်ကံကိုကောင်းအောင်လုပ်မှသာပသာလေးပါထူးခြားမှာပေါ့ဒါကြောင့်မို့ကံတာကောင်းတဲ့ပုံကိုကြတော့ပသာလေးကိုကောင်းဥပမာဘုရားလောင်းလေး6နှစ်လောက်တရားကျင့်လိုက်တာစုပ်ပြတ်တက်သွားတာမွေးချင်းပေါ့တဲ့ဒီတက်ကျင့်မမြင်ရဘူးဦးဇင်းတို့ခန္ဓာကိုယ်မှာအပေါက်တိတိလေးအများကြီးရှိတယ်ချွေးထွက်တာအဲ့ပေါ့အဲ့ဒီပေါက်လေးမှာမွေးချင်းလေးတွေရှိတယ်တိတိလေးအဲ့ဒီမွေးချင်းလေးတွေတွေ့ကြတယ်တဲ့ပြီးရောခန္ဓာကိုယ်မှာရက်တည်ဖို့အတွက်မဖြစ်နိုင်တော့ဘာလို့ပုတ်သွားတာလဲအဲ့ဒီချင်းနေရောက်သွားတာတဲ့အဲ့လိုချင်းနေစိုးမှာတရားတရားဟာအကျင့်တဲ့တရားမဟုတ်သေးဘူးပဲမှားနေပြီဆိုရင်မှန်တာသိသွားပြီမစီမပြိပ္ပာကျင့်မရမှာ9ရက်လောက်စားတယ်9ရက်လောက်ပဲကြာတာခန္ဓာကိုယ်ကမူရင်းနဲ့ဖြစ်တယ်ဟိုလိုကြည့်ပါလားစေဝပဒရာကွာပဒရာကွာရင်တချို့ကစားတယ်အစာမကြေဘူးအရသာမသိဘူးပဒရာကောင်းတော့စားလိုက်တာအိုးကောင်းလိုက်တာဆိုရင်ခန္ဓာမှာရှိတဲ့အကျိုးတွေကိုပါချက်ချင်းသတင်းပို့တော့ခန္ဓာကိုယ်အာရုံဖြစ်တာတချို့ကစားတယ်အာမဖြစ်ဘူးကွန်ပျူတာနဲ့တူတူပဲတရားလောင်း9ရက်လောက်ပဲစားနေရတယ်မွေးခန္ဓာကိုယ်နဲ့ပြင်ဖြစ်တယ်ရွှေအောင်ဝင်းနေတာအဲ့ဒါကြောင့်သူစားသားရဲ့ကြုံကနတ်နဲ့မှားလာလေတရေသမီးရေကျမတို့ကိုယ်ကွယ်နေတဲ့နတ်ကြီးကဒီနေ့ထူးထူးခြားခြားကိုအောင်ကိုကပြနေတယ်ဝင်းနေလို့ပေါ့နတ်လို့ထင်ရအောင်လှတာအဲ့ဒါဇေဝပဒရာရဲ့ထူးခြားချက်ဟုတ်တာပေါ့ဘုရားကဖျားလောင်းဘဝမှာသူများကိုစားစရာလှူပေးဆိုရင်သူများစားခြင်းတာပဲလှူတာကိုကျွေးနေတာမလို့ကိုအမဟုတ်ဘူးကိုကြက်တာပဲကိုလှူတာသူများစားမစားရှင်မဲ့ဓာတ်လေးကောင်းတယ်ကိုအဆက်မစားတယ်ဘယ်လိုလုပ်သူအဆက်စားတယ်လေဒါကြောင့်သူများကြိုက်တာပဲလှူပါလို့တော့မလို့ပေါ့နော်သူများကြိုက်တာလှူလို့မလို့အဲကြောင့်တရားတရားပြည့်တဲ့ပုဂ္ဂိုလ်ကိုယာစယောကိုတဲ့တောင်းတိုင်းပေးသူကျွန်တော်တို့လည်းပါပါတယ်တောင်းတိုင်းမပေးပါဘူးပေးချင်တာပဲပေးကြပါရှင်ဗျာဟုတ်တခါလူရတယ်ရင်ကြည့်တာပေါ့နော်ကိုကတင်းနဲ့သွားနေဆိုပါစို့အဲ့မှာလမ်းသွားရင်စဉ်းစားရအောင်ရှင်ဗျာဒီတော့ရှင်မစီနေတဲ့ရင်လေးလှူပါလားဒီလိုကြောင်ပြောတာမရဘူးအဲ့လောက်ထိမရဘူးဒါကြောင့်မို့အခုထိတန်တရာမှာလဲနေတာဝတ်တဲဦးဇင်းတော်ဖေရတဲ့အသက်ရှိတယ်နော်ဖေရကလေးသိတဲ့ကဘာလေးသိပါနေပြီဖြစ်ပြီးတော့ခုနေပန်ရောက်သွားပြီဖေရပြိဋိဘံစန္ဒာလေးနှစ်ပေါင်း2000ကျော်သွားအခုကျွန်တော်တော့မကြွတ်သေးဘူးဘာဖြစ်လို့ကြည့်မျက်စိကသူများနဲ့မထူကြဘူးသူများမြင်တဲ့နဲ့မပေါ်မြင်တာကြည်ယိုစရာဖြစ်မမြင်ဘူးနားလည်းဒီတိုင်းပဲကျင်းစရာဖြစ်မကြားဘူးကြားစရာနေနဲ့ကြားတာမတူပါဘူးခင်ဗျာဘာဖြစ်လို့သူများကြားတဲ့ကောင်ကကျင့်စရာလို့ထင်တာလေအဲ့ဒါလုတ်ခက်တဲ့ကံနဲ့ဆိုင်တာသမဏနေစားတတ်တဲ့နဲ့မြင်တဲ့အခါမှာကြည်ယိုစရာကုသိုလ်လို့မြင်တာဒီကံနဲ့ဆိုင်ပါတယ်နော်ကိုကြတော့ဒီကိုကကြည်ယိုစရာတစ်စက်မှမရှိဘူးပါလေသူတို့ကျင့်ကြပါနေပြရတော့လို့
လူကမရဘူးကြည့်ရစရာကိုလည်းရှာတာဟိုအဲ့ကြောင့်ကံကောင်းတဲ့ပုဂ္ဂိုလ်ကြီးကမျက်စိကမြင်တဲ့အခါမှာအကောင်မြင်တယ်နားကကြားတဲ့အခါမှာအကောင်ကြားတယ်အနက်ရတဲ့အခါမှာလည်းပဲကောင်းတာပဲနားရတယ်စားတဲ့အခါမှာလည်းကောင်းတာပဲစားရတယ်သုံးတဲ့အခါမှာလည်းကောင်းတာပဲသုံးရတာဒါကံနဲ့ဆိုင်တာဟိုဒါမေးဖို့တယ်နော်1990ကပြီးတော့အတ္တပတ္တဝိတ္တယဂါကယုံနှစ်ပါးတဲ့ပတ္တရ5ပါးထဲမှာတဲ့စကုပ္ပတ္တရနဲ့သောတာပတ္တရရုပ်တွေဟာတဲ့မိမိရဲ့မိယမှာပုဂ္ဂိုလ်ညိကံမှုမရှိတဲ့မိယအာယုမှာသာဝိညာဉ်ရဲ့ဖြစ်ခြင်းအကြောင်းဖြစ်တဲ့အတွက်မိမိထံသို့မရောက်လာတဲ့အာယုယူတယ်တဲ့ဆိုလိုတာကမျက်စိကမြင်တာအဲ့ဒီမြင်တဲ့ရုပ်ကိုယ်စီရောက်လာဘူးတကယ်လို့သာမြင်တဲ့ရုပ်ရောက်လာလို့မျက်စိကဏ္ဍကြာပေါ့ဟုတ်ပြီနော်အဝေးမှာရှိတဲ့အာယုယူတာမှန်တယ်အဲ့ဒီရုပ်ကြီးကကိုယ့်ရဲ့မျက်စိတဲ့ကိုရောက်မလာဘူးတဲ့ပြီးတော့နာကကြားတယ်အသံကြားတယ်ဟိုလူကအဝေးမှာထိုင်ပြီးစကားပြောနေတာလေအဲ့ဒီအသံကိုယ်စီရောက်လာတာဒါပေမဲ့အဲ့ဒီလူပါးဆိုင်ကိုနာထဲရောက်လာတာမဟုတ်ဘူးတဲ့ဟုတ်ပြီနော်အဲ့ဒါကိုသူကပြောတာအဲ့ကြောင့်မိမိထံသို့မရောက်လာတော့အာယုယူတယ်တဲ့အာယုယူတာအသံကိုသို့မဟုတ်အသံပြောတဲ့ပုဂ္ဂိုလ်ကြောပြတဲ့ပုဂ္ဂိုလ်ကိုနာထဲမျက်စိတက်ရောက်လာတာမဟုတ်ဘူးပြီးတော့တမ္ပတ္တဝိတ္တယဂါကယုတ်ကာနာပတာရဇင်ဝပတာရကာယပတာရတွေဟာမိယမဟာဘုဒ္ဓရဲ့အစွမ်းအားဖြင့်၎င်းဖောထဘာယုတ်ကိုယ်တိုင်ကလည်းကောင်းနှာခေါင်းရှာကိုယ်ထဲဆိုတဲ့မိမိရဲ့မိယမဟာဘုဒ္ဓညီကံမှုရှိတဲ့အာယုမှာဝိညာဉ်ဖြစ်ခြင်းအကြောင်းဖြစ်တဲ့အတွက်မိမိထံသို့ရောက်လာတဲ့အာယုယူတယ်ဟုတ်တယ်အနည်းဆိုရင်နှာခေါင်းထဲကိုရောက်လာမှာစားကြရတဲ့ဒီတိုင်းပဲချိုးတဲ့ဟာလေးကိုချိုးနေတဲ့ချီတော့ရှာပေါ်မှာဝဲနေမချနဲ့မထိမချင်းရတာမသိဘူးထိမှအရတာပြည်တယ်ခန္ဓာကိုယ်လည်းဒီတိုင်းပဲမထိမချင်းဘာမှမသိဘူးထိမှသိတာလေအဲ့ဆိုရောက်လာတယ်အာယုံအောင်တော့ရောက်လာတယ်မျက်စိကအာယုံရောက်မလာဘူးနားကအာယုံရောက်မလာဘူးဟုတ်ပြီနော်ပြီးတော့စကုပ္ပတာရမျက်စိဆိုတာဘာလဲပေါ့နော်မျက်တောင်မွေးအမျိုးတွေနဲ့ပတ်ဝန်းကျင်မှာဝန်းထားတဲ့မျက်နှာဝန်းမျက်ဖြူဝန်းတွေနဲ့စမ်းကြဲတဲ့ကြာညိုကွင်းချမ်းနဲ့တူတဲ့အသားဆိုင်လေးကိုသတ္တံပါရစကုလို့ခေါ်တဲ့ဓာတ်သတ္တပါရစကုအဲ့ဒီသတ္တပါရစကုရဲ့မျက်နှာဝန်းအလဲရှိတဲ့အယုတ်ထင်ပေါ်ရအရက်မှာမျက်လွှာ9လွှာရှိတယ်အဲ့ဒါကြောင့်မျက်ကြည့်လွှာလို့ရတာလေမျက်လွှာ9လွှာရှိတယ်စကုပ္ပတာရဟာအဲ့ဒီမျက်လွှာ9လွှာကိုပြန့်နှံ့ပြီးတည်နေတာဥပမာဝါကုန်းလွှာ9ခုအတွင်းသို့သုံးလုံးထည့်လိုက်တဲ့ဆီယာဝါကုန်းအဲ့ဒီဝါကုန်းလွှာ9ခုမှာပြန့်နှံ့ပြီးတည်တယ်လို့တဲ့ပတာရရောအဲ့ဒီလွှာ9လွှာမှာတည်နေတာဟုတ်ပြီနော်268ထို့ပြင်ခြေပိုးခြင်းရေချိုးပေးခြင်းတစားဆင်ပေးခြင်းရက်လေခတ်ပေးခြင်းစတဲ့အထင်းတော်၄ယောက်တို့ရဲ့ပြုစုဆောင်ရှောက်မှုကိုခံရတဲ့မင်းသား၄ငယ်ပါမှာအဲ့ဒီစကုပ္ပတရကိုပထဝီဓာတ်ကအောက်ခံနေနဲ့ဆောင်ပေးထားတယ်ဟုတ်တယ်ပထဝီဓာတ်အမှားတဲ့မင်းသားကိုတဲ့ခြေပိုးတာရေချိုးတာတစားဆင်ပေးတာရက်ခတ်ပေးတာအထင်း၄ယောက်ကထိန်ပေးတယ်လို့ပဲဒီပတနာယုတ်ကိုပထဝီဓာတ်ကအောက်ခံနေနဲ့ထိန်ပေးထားတယ်ပြီးတော့အာဘောဓာတ်ကဆူဆော့အောင်ပြုလုပ်ထားတယ်အဲ့ဒါကြောင့်မျက်စိကဆူနေကိုမျက်လုံးကိုထိုးကြည့်အောင်ပြေးကြထိုးကြည့်မမနဲ့နေတယ်ဦးဇင်းတို့မျက်နှာစမ်းကြည့်တယ်မမနဲ့နေတယ်အဲ့ဒါပထဝီဓာတ်အောက်ခံကပထဝီ6ကက်ကိတ်မုံတော့ကြောက်ခိတ်လို့6ကက်ကိတ်မဟုတ်ဘူးစိုးနေတာအဲ့ဒါကအာဘောပြီးတော့တေဇော့ကရင်းကျက်စေတယ်ဟုတ်တယ်လေတေဇော့ကအပူလေးပေးထားတော့အိုးနုညံ့ပြီးတော့စားစရာယူကိုမာမဘာလို့မအပူပေးလိုက်ပြော့သွားပြီးတော့ဝါယောဓာတ်ကလှုပ်ရှားခြင်းကိစ္စကိုဆောင်ပေးတယ်မှန်တာပေါ့ဝါယောလှုပ်ရှားဒီတိုင်းကြည့်ပါလေမျိုးလုံးလှုပ်နေတာစမ်းကြည့်ဒီလိုတစ်ခါမှစမ်းမှာမဟုတ်ခန္ဓာမှာဘာရှိမှမသိတဲ့လူတွေတဏ္ဍာပြောတာပေါ့လူတွေပြောတာရုပ်တွေရဲ့သဘာဝကိုပေါ့နော်သိအောင်ဆိုရင်ပြန်စမ်းကြည့်ရတယ်ဥစ္စာပြောတတ်မျိုးတော့မျက်စိကဒီလိုသဘောရှိတယ်မှန်တယ်မှကြည့်တယ်ရှိလားမရှိတယ်တကယ်ရှိတယ်ဆိုလည်းရှိတယ်ဒါကြောင့်မို့သူကအမာဓာတ်ရှိတယ်အဆိုဓာတ်ရှိတယ်ပြီးတော့အပူပေးရတာမို့လို့ပြောလေးဖြစ်နေပြောလေးဖြစ်နေအပူပေးရတော့တားကြီးမမာဘူးပထဝီကြောင့်မာတာမှန်ပေမဲ့တေဇောကြောင့်ပြော့နေတာဒါပဲဆိုမဟုတ်သေးဝါရောတဲ့ဝါဒမှာမျက်စိကိုဒီလဲနေရလေမျက်လုံးဟုတ်ပြီနော်အဲ့ဒါလဲတာကိုလောက်တာမဟုတ်ဘူးဒါပြောတာဘာအတွက်လဲဆိုငါမြင်တာမဟုတ်ဘူးလို့သိအောင်ယုံကြည်တက်ဆိုတာသိအောင်ပြောနေတာ
ဟုတ်ပြီနော်ဝါယောဓာတ်ကလှုပ်ရှားခြင်းကိစ္စကိုဆောင်ရွက်ပေးထားတယ်ဥဒုစိတ်အာဟာရတွေကထောက်ပံ့ပေးတာဟုတ်တယ်ဥဒုလည်းကောင်းမှစိတ်ကလည်းတန့်မှအစားတော့လည်းကောင်းမှပြီးတော့အသက်ရုပ်ကလည်းအမြဲတမ်းစောင့်ရှောက်ပေးထားတယ်အသက်ဆိုတာမသိအောင်အသက်က2မျိုးရှိတယ်ရုပ်သက်နာမ်သက်ရုပ်သက်ကရုပ်စီဝိတ္တရုပ်သက်ကသိသွားရင်ဒီမျက်လုံးအလကားပဲဒါကြောင့်မို့ပေါ့မြင်ဖို့တာပြောတာပေါ့နော်မျက်စိမမြင်တဲ့လူတယောက်တစ်ဖက်ကကောင်းတယ်တစ်ဖက်ကမကောင်းဘာထက်ပေးကြောက်မျက်လုံးထက်ပေးတယ်ကြည့်လိုက်ရင်မျက်လုံးနှလုံးရှိတဲ့ပုံစံမျိုးပဲဒါပေမဲ့သူကအသက်မရှိတော့ပါဘူးမမြင်ဘူးပြီးတော့မဆိုဘူးမလှုပ်ဘူးဒီကအသေးအသက်ရှိမှလှုပ်တာဆိုတာပျော်တာပြီးတော့ဝဏ္ဏကန္တရတစတဲ့ရုပ်တွေကလည်းဝန်းရံပေးထားတယ်ဝဏ္ဏဆိုအစင်းဒါကြောင့်မျက်လုံးနဲ့လှလိုက်တာအဲ့ဒီအကြောင်းလေးဆိုထားပေးတာဟိုမျက်လုံးတယောက်နဲ့တယောက်မတူဘူးကံကပေးထားတာအဲ့ကြောင့်ဝဏ္ဏအစင်းရှိတဲ့ရင်တူပေမဲ့ကံပေါ်မှာမူပြီးတော့မျက်လုံးကလှတာမဟုတ်မျက်လုံးရဲ့ဝိုင်းတော့လှနေလိုက်တာသမင်မျက်လုံးကျနေတာပဲပြောကြတာလေအဲ့ဒါလှဆိုချပြောတာမဟုတ်ဘူးဝဏ္ဏကန္တကတော့အနက်ရှိတာပေါ့ဗျာတော့မနှမ်းနဲ့ရတတော့ရတာရှိတယ်စမ်းကြည့်ပေါ့ရှာတဲ့ကြည့်ကိုမျက်လုံးကိုအဲ့ဒါကြည့်တော့ဖြစ်ခန္ဓာတစ်ခုလုံးကိုပထမဆုံးပြောတာမျက်စိပြောတာနော်ဒီမျက်စိဟာပထဝီအာဘောတေဇောဝါယောဆိုတဲ့ဓာတ်လေးပါးနဲ့တိဆောက်ထားတာပမာလဲငါမြင်တာမဟုတ်ဘူးအဲ့လိုကြည့်တော့သိဖို့လိုတာပေါ့နော်ဒါပေမဲ့တစ်သက်လုံးတော့ဒီတိုင်းငါမျက်စိနဲ့တက်အပ်မြင်တာဆိုပဲအဲ့ဒီသကုပ္ပဒါရလေးဟာပမာဏအပြင်ပန်းဥကောင်းပမာဏများတာရှိတယ်ဟုတ်တယ်အဲ့ဒါမျက်စံကိုပြောတယ်မျက်လုံးရကြီးအလုံးမှာအဆက်လေးအသေးလေးတစ်စက်ရှိတယ်အဲ့ဒါသကုပ္ပဒါရသကုဝိညာဉ်စသည်တို့ဤဝတ္ထုအဖြစ်ဒွါရဖြစ်ကိုပြီးစေပြီးတော့ထိုင်တရားလဲဆိုတာတည်ရှိနေတယ်ကုသိုလ်လည်းဖြစ်တယ်အကုသိုလ်လည်းဖြစ်တယ်ဒါကြောင့်ရှင်သာရိပုတ္တရာမထေရကနေတော့ယေနသကုပ္ပတာရေနရူပနဲ့မနုပတ္တတိပရိဒံတုကမအိတံဥတိကာရတမှုပမံအကျင့်မျက်စိအကြည့်ပြအစင်းရူပတို့ကိုလူဟာမြင်တယ်သိငယ်သိမ်မွေးလှတဲ့ဒီမျက်စိအကြည့်ရုပ်ဟာတန်းရဲ့ဥကောင်းတဲ့တူတယ်ဒါကြောင့်မို့အခုတင်နေပြီပေါ့နော်မှန်ထောင်ကြည့်ပါဘယ်တော့ကြည့်တယ်လဲဒီမျက်လုံးမှာဒီမမဲလေးရှိတယ်အဲ့ဒီမမဲလေးထက်မှာအဝမ်းလေးရှိတယ်အဲ့ဒီအဝမ်းလေးထဲမှာအဆက်သေးလေးရှိတယ်အဲ့ဒါကိုပဒါရရလို့ခေါ်ပါတယ်ခင်ဗျာနော်ရှင်သာရိပုတ္တရာလည်းဒီလိုပဲခေါ်ပါတယ်တဲ့ဒါရုံနဲ့ပတ်သက်ပြောနေပြီဘသူရုံမှာသွားမြင်တယ်ကိုရုပ်ကိုပြောနေတာလူတွေကလေသူများကသာစိတ်ဝင်စားတာကိုကိုစိတ်ဝင်စားဘူးသူများပြမယ်ဆိုရင်ကိုပြင်းတယ်မှန်ကြည့်တော့ဘာဖြစ်တယ်ညာဖြစ်တယ်သူများသွားပြခြင်းလို့ကိုတစ်ခါမှစိတ်ဝင်စားနည်းနည်းလေးလေးလာကြည့်ပေါ့နော်ခန္ဓာညာတရားကိုကျင့်တာပေါ့ဉာဏ်ကိုမဖြစ်ခင်ဉာဏ်ရဲ့ဖြစ်ပြီးတဲ့ခန္ဓာပြန်ကြည့်တာတကယ်ရှိသလားမရှိဘူးလားပြောင်းမှန်လားမှားလားသိအောင်ဒါကြောင့်မို့တရားကြီးပဲဆိုထိုင်နေတဲ့ခန္ဓာလည်းနည်းနည်းပါပြန်ကြည့်အောင်အခုပြန်ကြည့်ကြည့်ခိုင်းလို့ရတယ်ကြည့်ခိုင်းကြည့်ပြရကြည့်မျက်နှာကြည့်ခိုင်းတာမဟုတ်တော့မျက်လုံးကြည့်ခိုင်းတာအဲ့မျက်နှာကြည့်မျက်နှာမှာအမဲ့ကြည့်တယ်ပိုင်းပဲလုံးနေဦးမှာမျက်လုံးကြည့်ပါအခုပြောထားတဲ့စကားမှန်လားမှားလားသိအောင်အဲ့ဒါကြည့်တော့ဖြစ်ဗုဒ္ဓရဲ့စကားကအမှန်မရှိဘူးတယောက်တည်းနဲ့မဟုတ်ဘူးအားလုံးနဲ့ဆိုင်တာမျက်စိရှိသူအားလုံးဆိုင်တယ်အဲ့ဆိုဘုရားဟောတဲ့တရားကဗမာတွေတက်တက်မဟုတ်ဘူးလေသူတို့အားလုံးတွေဟောထားတယ်ရောဘာဖြစ်လို့ဗမာတွေကဒီခါကျအားမရဘူးပေါ့နော်အတ္တလည်းမကြည့်ကြပါနဲ့တော့အဲ့အတ္တကြည့်လို့ပဲငါမြင်တယ်ငါသိတယ်ပြောနေတာအနတ္တနော်ငါမြင်တာမဟုတ်ဘူးသက္ကုပ္ပဒါရကမြင်တာငါသိတာမဟုတ်ဘူးနာငါသိတာအခုထိငါမြင်ငါသိလုံးနေတော့တာပြင်တော့မြင်တာကရုပ်သိတာကနာကြားတာကရုပ်သိတာကနာမြင်တယ်များကြားတယ်များကိုအဲ့ပုံစံလေးလေ့ကျင့်မဲ့ဆိုရင်ဉာဏ်ကရင့်ကျက်လာလိမ့်မယ်ဘာဖြစ်လို့ဆိုတော့ပညာဘုံကြီးရူပခန္ဓာဝေဒနာခန္ဓာသင်္ညခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာဆိုတာခန္ဓာ၅ပါးတည်တဲ့ရှုတတ်သူပုဂ္ဂိုလ်တွေအလုံးကိုဉာဏ်ကောင်းစေတယ်ဉာဏ်ဘယ်လောက်ထိကောင်းလဲဆိုရင်အရင်ကငါထင်ထားတာအခုငါမထင်တော့ဘူးခန္ဓာထင်သွားလိမ့်မယ်ဟုတ်ပြီနော်အရင်ကခန္ဓာထင်ထားတာနောက်ထပ်ပြန်လာလိမ့်မယ်ရုပ်နာမည်အကြောင်းအကျိုးပဲ
ဖြစ်ပြက်ပဲတဖြည်းဖြည်းနဲ့အသေးစိတ်မြင်လာလိမ့်မယ်အဲ့ဒါဉာဏ်စဉ်7ပါးမှာပါတယ်လေသမထဉာဏ်ဆိုရင်ခန္ဓာကိုဘာမြင်လဲဆိုအနေဆဒုက္ခအနတ္တလို့မြင်တာအတုံးအခက်မမြင်ဘူးအနေဆဒုက္ခအနတ္တအဲ့ဒီအနေဆဒုက္ခအနတ္တကိုတစ်ခါထပ်မြင်တယ်ဥရိယဗျာဉာဏ်ဖြစ်ပြီးပြက်ပေါ်ပြီးပြောင်းနေပါလားမြင်တာတော့တစ်စင်းဘင်္ဂဉာဏ်အဖြစ်ချက်အပြက်ကပုံမြန်နေပါလားဖြစ်ပြီဆိုတာပြက်ပြီဝင်ပြီဆိုတာနဲ့ပြောင်းနေပြီလေထွက်ပြီဆိုတာပြောင်းနေပြီကိုမြန်လိုက်တာဒါမျိုးမြင်တာတဲ့ပြုတ်ကျင့်ကြည့်ပေါ့နော်နိဗ္ဗာန်လိုချင်တာတော့ရရထခန္ဓာကြောင့်သိအောင်လုပ်ပါဆိုတော့မလုပ်ကြဘူးမလုပ်လို့မရဘူးနော်ဒါကြောင့်ကိုယ်ခန္ဓာကိုအရင်သိအောင်နော်ကိုယ်ခန္ဓာသိရင်မြတ်ခန္ဓာလည်းတူတူပဲအားမမတူဘူးကံကောင်းလို့ကံဆိုလို့ဒါလေးပဲဟောတာပါနော်အဲကြောင့်တရားချင်းကသူစမြတ်အနေနဲ့မိမိတို့ဘဝရရှိစဉ်ကာလလေးမှာရုပ်ကြောင်းနာမ်ကြောင်းကိုလေ့လာနေတော့မိမိတို့ရဲ့ခန္ဓာကိုယ်မှာရှိနေတဲ့ရုပ်ကြောင်းကိုလေ့လာတဲ့အခါမှာသက္ကပတရာသည်မမတည်တယ်လေသက္ကပတရာကိုဘာတွေထောက်ပံ့ပေးထားတယ်လဲဆိုတာကိုသိအောင်ကြိုးစားကြပါယုံနာတွေတိဆောက်တတ်တဲ့ခန္ဓာမှာဆွလန်းစရာတဏှာဆိုတာမရှိတော့ပါဘူးဒါကြောင့်မို့တဏှာကင်းရပြီလေနိဗ္ဗာန်ရောက်ချင်တဲ့ပုဂ္ဂိုလ်တွေအနေနဲ့သစ္စာလေးပါးမြတ်တရားကိုပိုင်းခြားနေတဲ့သိမြင်ကြိုးစားကြပါသစ္စာလေးပါးမြတ်တရားကိုပိုင်းခြားတဲ့သိမြင်ပြီးတော့တရားစာကြည့်တဲ့အရိယသဘောမြတ်မျက်မှောက်ပြည့်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသဘောမြတ်ဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံတိတ်တုဗုဒ္ဓသာသနာစီရံတိတ်တုဗုဒ္ဓသာသနာစီရံတိတ်တုသာဓုသာဓုသာဓုဘုရားလူကနာများကိုချမ်းမှာစိတ်ချမ်းသာကြပါစေ